ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်16ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအာသဝတရား4ပါးဖြုတ်သောညံအမှတ်1တရားတော်အာသဝတရားတို့ခယံကုန်ဥဟု၏အဟံသာဘုရားသည်ဝရာမိဟောတော်မူ၏သိတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်မှာအာသဝတရားကုန်ကွသိတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်မှအာသောတရားကုန်ကွာလို့ဘုရားကဟောသည်။ဇောင်းမြန်လဲလိုက်တာကိုဥပါရသူကမသိတဲ့ပုဂ္ဂိုလ်မမြင်တဲ့ပုဂ္ဂိုလ်ဖြင့်အာသောတရားမကုန်တော့ဘူး။မှန်ပါဗျာ။သိတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်ဖြင့်အာသောတရားကုန်ပါဘူး။အာသောတရားကုန်မသိမမြင်တဲ့ပုဂ္ဂိုလ်ဖြင့်မကုန်ပါဘူး။အာသောတရားမကုန်ဘူးလို့ဘုန်းကြီးတရားဓမ္မတွေမှတ်ထားတယ်မှာ။ဩအာသောတရားဆိုတာဘာပါလဲမလို့ဆိုတော့ကာမသဝါလောဘလို့မှတ်လိုက်ကြပါလေဓမ္မကကာမသဝါဆိုတာဘာပါလဲလောဘပါပဲသူကဲတဲ့ဘဝသဝါဆိုတာလည်းဘဝနှစ်သက်တယ်လည်းလောဘပါပဲနော်ဒိဋ္ဌာသဝါဆိုတာကဒကာဓမ္မကငါတန်ငါသိညာမိညာညေသင်နေတဲ့ဒိဋ္ဌိအဝိဇ္ဇာသဝါဆိုတာကသစ္စာ၄ပါးမသိတာအဝိဇ္ဇာသဝါဒါပြန်အဝိဇ္ဇာသဝါကမောဟကမ္မသောဘဝသောကလောဘဒိဋ္ဌသောကဒိဋ္ဌိလို့မှတ်ထားလိုက်ကြပါဒါဖြင့်ဃာရမတို့ဒီလိုပဲမှတ်ကြပါစို့အာသဝဆိုတာဇာလိုသုံးနေလို့နာမရီမျိုးမျိုးပြောင်းပြီးတဲ့ကတော့မှတ်ရတာဖြစ်ပါတယ်စဉ်းစားတော့ဖြင့်မောဟရဲ့လောဘရဲ့ဒိဋ္ဌိရဲ့လို့မှတ်လိုက်ရင်ပြီးသွားပါပဲဟုတ်ပါဘူးမောဟရဲ့ဘောဟရဲ့ဒိဋ္ဌိ။ဒါမှတ်ထားလိုက်တော့ဩဘောဟရဲ့လောဘရဲ့ဒိဋ္ဌိရဲ့မောဟကိုဒကာဓမ္မတို့မပဲနိုင်ပြန်လို့ရှိရင်ပရိစ္ဆေသမှုပါအစကစလိုက်တော့အဝိဇ္ဇာပစ္စယသင်္ခါရနဲ့သွားလိုက်တော့လေဒုက္ခခန္ဓာတ္တသမှုတေရောဟောဒီဆိုပြီးအဝိဇ္ဇာသွားကအဝိဇ္ဇာသွားဆိုတာမောဟနော်ဟုတ်ပါဒီမောဟကိုဒကာဓမ္မတွေကမပယ်နိုင်တော့လေပရိစ္ဆေသမုပ္ပါဒ်ကြီးရယ်အစကစပြီးအဆုံးဒုက္ခတွေအကုန်ဟာဒကာဓမ္မတွေပစ္စည်းပုံပြီးဒီကရာဖြစ်သွားတယ်လို့မှတ်လိုက်ချင်ပါဘူးမှန်ပါပါကောင်းပြီဒါဖြင့်လောဘဆိုတာကသမာဓိနဲ့ဘဝတော့ကိုလောဘလို့ဆိုထားတော့လောဘဆိုပြန်တော့လေပရိစ္ဆေသမုပ္ပါဒ်အလေကနေစလိုက်တာအဆုံးဒုက္ခခန္ဓာတကသွားပြီးအဝိဇ္ဇာပြန်ပတ်တော့တယ်လို့ဆိုဖြင့်ဒဂရမတို့လောဘမပယ်လဲပရိစ္ဆေသမုပ္ပါဒ်အလေကားဖောက်စတဲ့တွေ့ဒုက္ခဆုံးသည့်တရားမဲသွားသွားရကနေပြီးဒီကလာလှည့်ပြန်တာပဲအဝိဇ္ဇာပြန်ရောက်ပြန်တာပဲဆိုတော့လေသူလည်းတန်ត្រာပတ်မိတဲ့တရားမှန်ပါဘူးအဝိဇ္ဇာကလည်းဒုက္ခဆုံးပြန်လှည့်ပတ်တာပဲနော်ကာမသောဘဝသောဆိုတဲ့လောဘကလည်းပရိစ္ဆေသမုပ္ပါဒ်အလေကစပြီးပြန်ပြီးဒီကလာအဝိဇ္ဇာပြန်ပတ်ပြန်တော့စိတ်တို့အဝိမေလန်းကြီးဆဲ့နေရတယ်ဆိုတာဖြင့်မလွဲတော့ဘူးပေါ့ဗျာမှန်ပါပါဒိဋ္ဌာသဝါဆိုတာလည်းပရိစ္ဆေသမုပ္ပါဒ်ကိုလောဘနဲ့တွဲပြီးဒီကလာဥက္ကမောအလေကပဲစတဲ့တရားပဲမှန်ပါပါသူကလည်းအလေကစပြီးဆုံးကြောင်သွားတာပဲဒုက္ခခန္ဓာသောကပရိဒီဝဒုက္ခဒေါမနသာရဏသွားလိုက်တော့ကြာအဝိဇ္ဇာပြန်လှည့်ပြန်တော့အိုးဒီတရားသုံးခုဟာအလုံးစုံအာသောတရားဆိုတော့ဝဲလို့လှည့်နေတဲ့သုံးခုပါလားလို့ဆိုတော့မှတ်လိုက်စမ်းပါမှန်ပါဘုရားဝဲလို့လှည့်နေတာဝဲလို့လှည့်နေတာပါဘုရားဝဲလဲတာကဘယ်ဝဲတုံးလို့မေးတဲ့အခါကျတော့မှဒကာဓမ္မတို့ဒုက္ခဆက်ဝဲကြီးလို့မှတ်လိုက်စမ်းပါမှန်ပါဘုရားဘယ်လိုမှတ်ကြမလဲဒုက္ခဆက်ဝဲကြီးလို့ဘုန်းကြီးတို့ဒကာဓမ္မတွေမှတ်လိုက်ပါတဲ့ဒုက္ခဆက်ဝဲကြီးဩဒါဖြင့်ဒကာဓမ္မတွေကိုဆရာဘုန်းကြီးကသုံးမှဒကာဓမ္မတို့ဖြစ်ပြက်တလုံးကိုခမားတို့ပိုင်ပိုင်နေနေရှုနိုင်လို့ရှိရင်ဖြင့်ပရိစ္ဆေသမုပ္ပါဒ်စရတဲ့အဝိဇ္ဇာလည်းပြုတ်ပါတယ်အလေကနေဖောက်တဲ့ကာမတဝဆိုတဲ့လောဘလည်းပြုတ်ပါတယ်အလေကနေဖောက်စတဲ့ဒိဋ္ဌာတဝဆိုတဲ့ဒိဋ္ဌိလည်းပြုတ်ပါတယ်ဒါဖြင့်ဖြစ်ပြက်တလုံးကိုဒကာဓမ္မတွေပိုင်ပိုင်နိုင်နိုင်ကျိုးဆက်ကြပါမူကားအာသောတရား၄ပါးစလုံးချုပ်တယ်လို့မှတ်လိုက်ချင်ပါဘုရားဖြစ်ပြတလုံးပိုင်ပိုင်နိုင်နိုင်ရှုရင်အာသောတရား၄ပါးစလုံး
တာဖြင့်ဘာမှမစိုးရင်ကြံတဲ့ဓမ္မတို့ကိုယ်ခန္ဓာရဲ့မှာဖြင့်ဖြစ်ပြီးပြည့်တဲ့ဓမ္မသာရှိတယ်။တခြားဘာမှမရှိဘူးဆိုတာကိုမမြင်မြင်အောင်ဝေဒနာကြဲရင်ဝေဒနာရှုလိုက်ရင်လည်းဖြစ်ပြည့်သွားမှာပဲ။စိတ်ကိုယ်တည်းတို့ဘောလုံးနေတယ်စိတ်ကိုယ်ပဲဖြစ်ပြည့်ရှုမယ်ဆိုလို့ရှိရင်အာသောတရားကိုအောင်ပါ။ဟုတ်လား။အာဒီတဲကတပည့်တို့ဘုရားတွေ့တွေ့ဘုရားဖြစ်ဒုက္ခပြည့်ဒုက္ခဒုက္ခသစ္စာပဲရှုပါတော့မယ်ဆိုလဲအာသောတရားကုန်တာပဲဟုတ်လားဒါဖြင့်ဥက္ကမောင်ဖြစ်ပြပိုင်ဖို့ရရေးချီဆုံးပဲဟုတ်လားဘုရားဓမ္မတို့ဘာပိုင်ဖို့ရေးချီမဆိုရင်မနဲ့မဆိုရင်မနဲ့သာသနာတွင်ဖြစ်နေလို့ဆရာကောင်းနဲ့လည်းကျုံနေလို့ဟေးအာသောတရားတွေကုန်အောင်ဟာဆုတောင်းလို့မကုန်ဘူးကွာဖြစ်ပြမမြင်တဲ့ပုဂ္ဂိုလ်ပဲမှမကုန်ဘူးကဖြစ်ပြမမြင်တဲ့ပုဂ္ဂိုလ်ပဲလို့ဆုံးမြတ်ရချင်ပါဘူးဒီတိုင်းဘုညာသောခရင်ဝံဟောတုလို့ဆုံးရတော့လေစင်စစ်တော့ဖြစ်ပြမြင်မှကုန်တယ်လို့ဆိုတာဓမ္မတွေလေးလေးစားစားမှတ်ပါလို့ပြည့်ပြလိုက်အဝိဇ္ဇာသဝါဆိုတာဓမ္မတို့ပရိစ္ဆေသမုပ္ပါအစကစားနော်စားပါကာမတော်ဆိုတော့အလဲဒိဋ္ဌာတော်ဆိုရင်အလဲပါလား။ဩဒါဖြင့်ဘေကစစပြန်ပတ်တာပဲလို့ဆိုတာဓမ္မတွေရိပ်မိကြပါပြီ။ရိပ်မိပါဘူး။ဒါဖြင့်နောက်တုန်းကဘုန်းကြီးတရားဓမ္မတွေဘယ်လိုနေခဲ့ရဘယ်လိုထိုင်ခဲ့ရလဲဆိုတာတော့ဖြင့်မပြောပါနဲ့တော့တဲ့အာသဝချယ်တယ်လို့ခန်းနေရပါတယ်ဖရာလို့ပြောရင်မှန်ပါလား။ရည်ထဲမှာရှိတဲ့ဝဲဟာလာသည့်သိရတယ်လာသည့်ဖောင်းသည်ဆရာတော်ဓမ္မတို့ယနေ့ထူးထူးခြားခြားမှတ်ပါအာသောတရားဆိုတာယနေ့ထူးထူးခြားခြားမှတ်ပါအာသောတရားဆိုတာပရိစ္ဆေဥပါဒေသသွန်လိုက်လို့ဥပါဒံတို့သတိပေးလိုက်တယ်နော်မှန်ပါပါဘုရားအဝိဇ္ဇာသောဟာသည့်ပရိစ္ဆေဥပါဘေကစားတယ်စားတာမှန်ပါပါကာမသောဟဆိုတော့အမေရပါဘူးဘဝသောဟဆိုတော့အမေရပါဘူးဒိဋ္ဌာသောဟဆိုတော့အမေရပါဘူးဩဒါဖြင့်ပရိစ္ဆေသမုပ္ပါအစကစတဲ့တရားအလေကစတဲ့တရားတွေဘုန်းကြီးတရားဓမ္မတွေဘာနဲ့ဖြတ်ပါမလို့ဆိုလို့ရှိရင်ဈာနတောပတ္တတောဖြစ်ပျက်ကိုရှုတဲ့ပုဂ္ဂိုလ်ဖြစ်ပျက်မြင်တဲ့ပုဂ္ဂိုလ်အာသောတရားကုန်ပါတယ်ကွာဆိုတော့ပြိဿရမှုပါအစကလည်းပြတ်တော့အလေကလည်းပြတ်တော့ကွာဆိုတာသုံးလာနိုင်သေးရဲ့လားလာနိုင်ပါဘူးတဲ့အာရှိစရာကောင်းတဲ့ဓမ္မတွေဟုတ်လားမှန်ပါဘူးအမှန်တမ်းအာရှိစရာကောင်းပါတဲ့ဓမ္မတွေဘာမှမပူပါနဲ့ဟုတ်ပါဘူး gain တော့ဖြင့်အလုံးနှစ်တော့ပဲဘုန်းကြီးတို့ဓမ္မတွေပြပါတော့မယ်လို့ဆိုတော့ဥပမာမှာခန္ဓာကိုယ်ထဲမှာရားတယ်တဏှာမှာရားတဲ့ခါတော့ဒုက္ခဝေဒနာပေါ်တယ်ဆိုတာလူတိုင်းသိပါတယ်။သိပါပါဘုရား။အဲ့ဒါလေးညာနဲ့တည်းပြီးကရရားတာလေးဟာငါလည်းငါလည်းမဟုတ်ဘူး၊သူလည်းမဟုတ်ဘူး။ဝေဒနာလေးပဲဆိုပြီးကလာကြည့်လိုက်တဲ့ခါမှာဝေဒနာလေးဟာဝေဒနာဖြစ်ကုန်မပြောဘဲနဲ့ပေါ်ရံနဲ့ပြက်တာကိုသူပြောပြသွားတယ်။မှန်ပါပါဘုရား။ဝေဒနာကပေါ်ရံနဲ့ပြက်တာပြောပြသွားတယ်။မှန်ပါပါ။ပြောပြသွားတော့အော်ဒါဖြစ်ပြပါကလားလို့ဒကာဓမ္မတွေကမသိလိုက်ဘူးသိပါပါဘုရားအဲ့ဒါကအဝိဇ္ဇာသဘချုပ်တာဟုတ်ပါတယ်ဘာချုပ်အဝိဇ္ဇာသဘချုပ်တာအော်သင်္ခါရတရားကြီးဖြစ်ပြကိုမြင်တဲ့တွေ့ဝေဒနာဆိုတာသင်္ခါရတရားပေါ့ဗျာဟုတ်ပါပါအဲ့ဒီဝေဒနာကြီးသင်္ခါရဝေဒနာဆိုတဲ့သင်္ခါရတရားဖြစ်ပြကိုမြင်လိုက်တော့ဖြစ်ပြဆိုတာအနိစ္စပဲအနိစ္စဒုက္ခတစ္ဆာအဲ့ဒီဒုက္ခတစ္ဆာကိုသိလိုက်တော့ဒုက္ခညာနာလို့ဆိုတော့ဝိဇ္ဇာဖြစ်။မှန်ပါဗျာ။ဩော်ဒါဖြင့်ဖြစ်ပြန်မြင်လိုက်တာဒီတရားဓမ္မတို့ပရိစ္ဆေသမုပ္ပါကအစကဖတ်တဲ့ညာမာလာလို့မှတ်လိုက်ဆုံး။မှန်ပါဗျာ။ဘယ်လိုမှတ်ကြလဲ။ဖြစ်ပြန်မြင်တာကဝိဇ္ဇာကဖတ်တာ။အစကဖတ်တယ်။မှန်ပါဗျာ။ခုအစကဖတ်တယ်။ဘယ်နဲ့ကြောင့်အစကဖတ်တယ်လို့ဆရာဘုန်းကြီးကတရားဓမ္မတွေပြောရပါလိမ့်မတော်လို့မေးတော့အစပြတ်လို့ရှင်တဲ့ခင်ဗျားတို့သံဃာဆုံးတာ။မှန်ပါဗျာ။သံဃာအစမရှိတဲ့ပုဂ္ဂိုလ်ကသံဃာအလေလည်းမရှိတော့ပါဘူး။ဟုတ်ကဲ့။သံဃာအဆုံးကိုမရှိပါဘူး။ဒါဖြင့်ဒုက္ခအလေဒုက္ခအဆုံးလည်းမရှိတဲ့အတွက်ဒီဓရမတွေသံဃာစခန်းပတ်ပါလေ။ဟုတ်ကဲ့။ဒါရင်ဖြစ်ပြတည်ဒုက္ခသစ္စာ။ဒါရင်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ဒီဒုက္ခသစ္စာသိတာ။ဟုတ်ကဲ့။
ဒုက္ခသစ္စာသိတော့ဒုက္ခဉာဏ်နဲ့ဥက္ကမောကသွားလိုက်စမ်းဒုက္ခဉာဏ်ဆိုဝိဇ္ဇာဖြစ်ဒါပြန်ဝိဇ္ဇာဖြစ်တော့ဝိဇ္ဇာကျက်တော့တဏ္ဍာမစမယ်ဝိဇ္ဇာမချုပ်သေးဘူးလေဟုတ်ပါဘူးဒါဖြင့်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ဟာဒုက္ခဉာဏ်ံဆိုတဲ့ဒုက္ခသိတဲ့ဉာဏ်ရသည်ဖြစ်တဲ့အကြောင်းပရိစ္ဆေသမုပ္ပါအစကပြတ်ပါတယ်မှန်ပါပါသိကြပါလားသိကြပါပါဒီနေ့သဘောတွေပြောနေတဲ့အတွက်ဒကာဓမ္မတို့အထူးတလဲပဲခရုဆိုင်ပြီးဩတို့ဖြင့်ဖြစ်ပြရှုရမယ်ရှုရမယ်ရှုရမယ်ပရိစ္ဆေသမုပ္ပါအစကပြတ်တယ်ဆိုတဲ့ကူကတတန်လျာတုံးဘက်ခကာလမှာမပြတ်ခဲ့တဲ့ဒုက္ခစိတ်ရာကြီးကိုယနေ့ဝေဒနာလေးဖြစ်မှုပြတ်မှုဒဂရမတွေမြင်လိုက်တာနဲ့ဝေဒနာလေးဖြစ်မှုပြတ်မှုကလည်းဥပါဒံဘာသက်စာဒုက္ခသစ္စာအဲ့ဒါလေးမြင်လိုက်တဲ့ညာဟာဒုက္ခညာနာမဖြစ်ဘူးဖြစ်ပါဖြစ်ပါဒုက္ခဖြစ်ပြဒုက္ခသစ္စာနဲ့ညာနံသိတဲ့ညာဒီဟောတိရှိဥက္ကမောင်သိကြပါဘာသာပါဒါဖြင့်ဒုက္ခသိတဲ့ညာလာတော့ဝိဇ္ဇာမူလားဒါပြန်ဝိဇ္ဇာဖြစ်ပြသိနေတဲ့ဒကာဓမ္မတွေကဝိဇ္ဇာဉာဏ်ရှိနေသောကြောင့်ခင်ဗျားတို့ဤပရိစ္ဆေသမုပ္ပါအစကချုပ်နေပါတယ်မှန်ပါဘယ်ကချုပ်အစကချုပ်ပါဘူးအမနာအားရှိစရာကောင်းပါလားဒကာဓမ္မတို့အမနာအားရှိစရာကောင်းတယ်ဆိုတာနည်းနည်းတဲ့ဆရာဘုန်းကြီးကလည်းပြောပြန်ထောင်နိုင်တဲ့ဒကာဓမ္မတွေနားကလည်းယခုခါမှအတော်လေးဖုတ်တန်လာပြီးနားကြည့်လာတဲ့တော့ဩဖြစ်ပြမြင်တာဒီဒုက္ခသစ္စာမြင်တာပါလားဒါဖြင့်ဒုက္ခဉာဏ်ဆိုရယ်ပါဠိတော်ဝိဇ္ဇာဆိုတာပါလားဆိုတာဥက္ကမောလေးလေးစားစားသိချာတော့သိချာပါဗျာသိချာတော့အင်းဒုသံတရားကြီးဘယ်ကနေဖြတ်တဲ့ဒုက္ခဉာဏ်ပါလိမ့်မလို့ကြည့်လိုက်စမ်းကြပါတဲ့ဒကာဓမ္မတို့ဟောဒီအစကပြတ်တယ်မပြတ်ဘူးလားပြတ်ပါဗျာအစကပြတ်တယ်ဆိုရင်ကိုးစားလောက်တယ်အားထားလောက်တယ်ဆိုတဲ့အဓိပ္ပာယ်သိချာတော့သိချာပါဗျာဒဂရမတို့ဒါဖြင့်ဖြစ်ဝေဒနာပဲဝေဒနာပေါ်ပေါ်ပေါ့ဗျာနော်အင်းဒါလေးကိုဖြစ်ပြဖြစ်မိအောင်ရှုပေးပါဖြစ်ပြကပါသစ္စာရှုတဲ့ဉာဏ်ကဒုက္ခဉာဏ်နဲ့ဒုက္ခဒုက္ခသစ္စာနဲ့ဉာဏ်ံသိတဲ့ဉာဏ်ဒီဟောတိဖြစ်ဆိုဖြင့်ဖြစ်ပြမြင်တဲ့ဉာဏ်ဒုက္ခသိတဲ့ဉာဏ်မှန်ပါဘူးဒုက္ခသိတဲ့ဉာဏ်လာလိုက်တဲ့ဖြင့်ဒုက္ခဖြစ်ကြောင်းအစပြတ်သွားတယ်မှန်ပါဘူးဥက္ကမောဘုရုပြပါဒုက္ခဖြစ်ကြောင်းအစဖြစ်ပါဗျာဒဂရမတို့ဒုက္ခဖြစ်ကြောင်းအစဆိုတာအဝိဇ္ဇာနော်မှန်ပါဗျာသိသိချာချာပြတ်တာထင်ရှားပါဘူးမှန်ပါဗျာအဲ့ဒါကြောင့်ဖြစ်ပြတလုံးနှိမ့်လိုက်တဲ့ဒဂရမတွေဟာဖြင့်ဘာမှမပူနဲ့တော့ဒုတဏ္ဏဖျားပွင့်ပြီးဒီကရဒုတဏ္ဏမှာဝိဇ္ဇာဉာဏ်ဖြစ်ပြီးဒီကရဒုက္ခဉာဏ်နှံဆိုတာဖျားသခင်ကိုရမကြီးလက်တင်ခြင်းနဲ့ဘာသုံးပြည့်ပြည့်နိုင်မှရတဲ့ဉာဏ်ဒီဉာဏ်ဒုသန္တာရောက်လာတာပဲဆိုပြီးခါလာဖြစ်ပြက်ကိုဝိညာဉ်လေးပေါ်လိုက်ဖြစ်လိုက်ဖြစ်ပြီးပြက်သွားပြီလို့သိလိုက်သိလိုက်တဲ့ဉာဏ်ဒုက္ခဉာဏ်နာသိလိုက်တဲ့ဉာဏ်လေးဟာဒုက္ခဉာဏ်ပါဗျာဒုက္ခဒုက္ခသစ္စာ၌ဉာဏ်ံသိတဲ့ဉာဏ်ဒီဟောတိချီဥပါရံဘလောက်ဖုတ်တယ်ညမလို့အဲအားလုံးကဓမ္မတွေယူဆိုင်ကြပါတဲ့။ဩတို့ဖြစ်ဖြစ်တွေ့လို့ရှိရင်ပရိစ္ဆေသမုပ္ပါအစကပြတ်ပေါ်ဟ။တို့ဒုက္ခပေးလေတဲ့မြတ်အဝိဇ္ဇာက။အဲ့ဒီအဝိဇ္ဇာဖြင့်ပြတ်ပေါ်ဟာလို့ဆိုပြီးဝမ်းမြဝမ်းသာရှုပြီးတော့။ဘောကြ။ကျပါပါ။ဒါဖြင့်ဖြစ်ဖြစ်တွေ့လို့ရှိရင်ဘယ်ဉာဏ်ရတော့။ဒုက္ခဉာဏ်နိုင်ရ။ဒုက္ခဉာဏ်နိုင်ရတယ်တဲ့။ဒုက္ခသိတဲ့ဉာဏ်ရသွားပြီ။ကောင်းပြီနေရာကြလိုက်တာ။အဲဒုက္ခဉာဏ်ံဆိုတာလေဒုက္ခသစ္စာသိတဲ့ဉာဏ်လေးဟာတေဖို့တဲ့နဲ့သစ္စာသိတဲ့ဉာဏ်လေးရပြီးတခါလာသွားတော့ဉာဏ်ရယုံပဲလားကိုယ်တန်ត្រာအစကပြတ်ပါရောလားလို့မေးရင်ဘယ်နဲ့ဖြစ်ကြလဲတန်တရားအစကပြတ်တန်တရားလည်းအစကပြတ်ဒါကြောင့်ဘုန်းကြီးတရားဓမ္မတွေအမှန်ကရုဏာရှိသားပြီးပြောတယ်တရားဓမ္မတွေကလေးလေးစားစားနဲ့မရရအောင်ယူပါဆိုတော့ပေးတဲ့လူကပေးယူတဲ့လူကလည်းမပြောက်ပြအောင်သိသိပါဒါကိုဖြင့်လင်းနဲ့ဆိုတာသိခါရဒါတုံးလို့မေးလို့ရှိရင်ဖြင့်ကိုယ်တဏ္ဏဝေဒနာလေးပေါ်လာဘာဝေဒနာပေါ်ပေါ်ဘာစိတ်ပေါ်ပေါ်ပေါ်ခြင်းနာပေါ်ခုမှအသက်ပေါ်တဲ့ပရိစ္ဆေသမုပ္ပါကိုဖြင့်ဒါကိုမမိမိအောင်သာဖမ်းလိုက်လို့ရှိရင်ဒုက္ခဉာဏ်ံဖြစ်တော်တာပါဘုရားပရိစ္ဆေသမုပ္ပါပေါ်လာတာကိုမိအောင်ဖမ်းနိုင်ရင်ဒုက္ခဉာဏ်ံအဲကိုယ်တဏ္ဏဘာပေါ်လာလားပေါ်လာတာလေးဟာပြတ်သွားတာ
ပြက်သွားပြီလို့သိလိုက်တိုင်းသိလိုက်တိုင်းဘာညာရလဲဒုက္ခညာပါတယ်ဖွတ်တာမှလားဟုတ်ပါဘူးဒီကမ္မဘာမြင်ညာจิตတို့ခင်ဗျားတို့ဖြစ်ပျက်ကလေးရှုနေရတယ်ဆိုဖြစ်ပျက်ကလေးလို့အောက်မြင်နေနော်မှန်ပါပါဒုက္ခညာနှမ်းဖြစ်နေတာဆိုတာသိကြပါလားသိကြပါဘူးကောင်းပြီဒါဖြင့်အင်းပြိဿသမုပ္ပါဘယ်ကများစပြတ်ပါလိမ့်စပြတ်ပါဘူးဩဒါဖြင့်သိတဲ့ပုဂ္ဂိုလ်မျိုးအာသောကုံတာပဲဟေးအဝိဇ္ဇာသောကုံပါမှန်ပါသိတဲ့ပုဂ္ဂိုလ်မျိုးဘာပါလိမ့်အဝိဇ္ဇာသောကုံပါသိတဲ့ပုဂ္ဂိုလ်မျိုးအဝိဇ္ဇာသောကုံသွားတာဒကာရမတို့ဩဣဒံဝေပုညံအတောခေယံဝံဟောတုလို့ဆိုတော့ကဂုံမန်းမသေးရဘူးအခုဖြစ်ပျက်ကလေးရှုလိုက်တဲ့အခါကျတော့မှဒကာဓမ္မတို့ဖြစ်ပျက်တွေရှုလိုက်တဲ့အခါကျတော့မှဖြစ်ပျက်ကဒုက္ခသစ္စာသိလိုက်တာကဒုက္ခဉာဏ်အဲ့ဒီတော့မှဒုက္ခဉာဏ်ဆိုတဲ့ဉာဏ်လေးလေးရောက်လာပါရောဘုန်းကြီးဒကာဓမ္မတွေမှာဒုက္ခမသိတဲ့အဝိဇ္ဇာချုပ်သွားတယ်ဘယ်နဲ့ဆိုကြပါဒုက္ခမသိတဲ့အဝိဇ္ဇာချုပ်သွားတယ်ဒုက္ခအညာဏ်ပြတ်သွားတာပေါ့မှန်ပါဗျာဒုက္ခအညာဏ်ပြတ်သွားတယ်ဒုက္ခမသိတဲ့အညာဏ်ဆိုတဲ့ဥစ္စာဖြင့်ကောင်းကောင်းကြီးချုပ်သွားတယ်ဆိုတာဓရမတို့ကဘုန်းကြီးအပြောလားခင်ဗျားတို့ပဲညာနဲ့မှအရောက်လားဆိုတာစဉ်းစားညာနဲ့သေချာရောက်ပါတယ်နော်ညာနဲ့သေချာရောက်ပါတယ်ဖြစ်ပြပါသက်သာအဲ့ဒါလေသိတဲ့ညာဘာညာခေါ်ကြလဲဒုက္ခညာဏ်ဒုက္ခညာဏ်လာတော့ဒုက္ခအညာဏ်ဆိုတာအဝိဇ္ဇာဟာရှိသေးရဲ့ရှိပါဘူးဘုရားမလုံလောက်ပါလုံလောက်ပါလုံလောက်ပြီလုံလောက်ပြီဒကာရမတို့ဒီနေ့တရားသူတရားမြတ်ကြီးနာရတဲ့နေ့ဩအတ္တဆရာသိကောင်းပါလားပန္နယအစကိုဖြတ်ပေးတဲ့နေ့ကြီးပါလားဆိုဖြင့်ယနေ့ဖြင့်သေသေးချာချာသစ္စာဉာဏ်ရပြီဒီကလာကိစ္စပြီးတော့မယ်ဆိုတဲ့ဥစ္စာဖြင့်ဘာမှသံတရားမရှိနဲ့ဒီတွက်ကြီးတွေဒီရစခေါ်တာပဲ။ဟုတ်ပါဘူး။အဲဒါဖြင့်ဒကာရမတို့တလုံးနဲ့သေချာပြောနေတဲ့ဖြင့်အာရိယူဆိုင်ပြီးတော့မှတ်မိအောင်လို့ပါခင်ဗျားတို့တန်တာဘယ်တရားပေါ်လာလားဖြစ်ပြီးပြက်တာမှဘာလဲရှိသေးရဲ့။ရှိပါဘူး။အဲဒါရင်ဖြစ်ပြက်ကဘာသစ္စာ။ဒုက္ခသစ္စာ။အဲဒါလေးဒကာရမတွေကဖြစ်တိုင်းပြက်တိုင်းသိလိုက်တယ်သိလိုက်တယ်ဆိုတာလေးကဘယ်နဲ့ဆိုရလဲ။ဒုက္ခသစ္စာ။ကဲဒုက္ခဒုက္ခသစ္စာနဲ့ဉာဏ်ံသိတဲ့ဉာဏ်ကြီးဟောတိဖြစ်လေးသိင်ခြင်းကဘာသိင်ကျင့်ရတဲ့ဉာဏ်ပြမှန်ပါဗျာသူခမောင်ရွယ်လွယ်များမှတ်မနေပါလွယ်ပါပါဗျာဥစ္စာရင်တော့သဘောကျဩဖြစ်ပြက်မမိတဲ့ပုဂ္ဂိုလ်များတော့မတည်သနာစရာကောင်းမှန်ပါဗျာဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုတော့ဖြစ်တာဒီပြက်ခြင်းမှပြက်ခြင်းမှလမ်းဆုံးသွားတော့တည်သေးလေးသိလာတာဒီကျွေးပြောက်ခြင်းမှလမ်းဆုံးသွားတော့တဲ့ဒီဘောအကုန်မစွန့်ဘူးလားစွန့်ပါလေအဲ့ဒါဒါဒီဖြစ်ပတာဒီပြည့်ရှင်းလန်းဆုံးသွားတော့ဒကာရမတို့ဘာမှမရှိတဲ့သဘောရင်တို့ရောက်သွားဘူးရောက်သွားပါဘူးဩဒုက္ခလေဒုက္ခရောက်သွားရှာဘောလို့မသိဘူးလားသိပါပါအဲဒုက္ခရောက်သွားရှာဘောလို့သိတော့ကိုယ်တန်တာဘယ်တရားလေးပေါ်ပေါ်ဒါလေးတစ်ချက်ရှုပြီးတော့ဒကာရမတွေသိလိုက်လို့ရှင်းရင်ဖြင့်သိရင်ဒီတစ်ချက်မြင်ပြီးသိလိုက်တာဟာဒကာရမတို့အသက်တရားနေရတာမှာဒီတစ်ချက်တော့မမြတ်ဘူးလေမှန်ပါဗျာဒါပြန်ဒုက္ခဉာဏ်နှမ်းလေးဟာဒကာရမတို့အသားယူပြောနေတာလေးသိင်ချင်းကဘာသိင်ဖြစ်မှဟောနိုင်တာသိနိုင်တာလားဆိုတော့ဝေဖန်ကြည့်ပါမှန်ပါဗျာလေးသိင်ချင်းကဘာသိင်ကလာပါလုံးကြည့်နေမှာကျင့်တိုင်းမှဥပဒေကဟောနိုင်တာမှန်ပါဗျာရှိပြန်တော့လည်းမြင်နိုင်တာမှန်ပါခင်ဗျားတို့ကသူများချက်ထားတဲ့ဓမ္မအသားလေးခူးစားပြီးဒီကာလနေရတဲ့ပုဂ္ဂိုလ်တွေမို့ဩပါရမီရှင်ဘုန်းရှင်ကံရှင်တွေမို့ဘလောက်သိတာကိုဟာကိုသာဖြင့်ဒီဟာသိဖို့ရာကိုလေးတင်ကျေလောက်ခကျင်းအောင်ပါပဲမှန်ပါဗျာ။ကောင်းပြီဒါဖြင့်ဃာရမတဲ့ဒုက္ခဉာဏ်ဏ်ကိုသိလိုက်တဲ့ဖြင့်ဒုက္ခအဉာဏ်ဏ်ဆိုတာအဝိဇ္ဇာမဟုတ်လားမှန်ပါအဲ့ဒီအဝိဇ္ဇာဘာဖြစ်သွားလဲမှန်ပါဗျာ။ဒါကျဲတကဝါတို့ကပရိစ္ဆေသမုပ္ပါဘေကဆဖြတ်လိုက်ပါမှန်ပါဗျာ။သိလို့မဟုတ်ပါလားသိလို့အာတော့ကုံသွားတာမှန်ပါပါသိလို့ပါတယ်ဗျာမှန်ပါဘယ်အာတော့ကုံသွားပါလဲအဝိဇ္ဇာတော့ကုံပါတယ်ဒါင်းဒကာဓမ္မတို့သိပြောပါပြီအဝိဇ္ဇာတော့ကုံတာဘယ်သူပြောတာမှမဟုတ်ဘူးတို့ဖြစ်ဖြစ်မြင်လိုက်တဲ့အချိန်ကုံတာပဲမှန်ပါပါရှင်းမလားရှင်းပါပါအမတန်နေရာကြသွားပြီအမနာနေရာကြသွားပြီဒကာဓမ္မတို့ကမန်ခံပြီးလာရအိုက်ခံပြီးကာလတရားနာကြရဒီထဲကနေပြီးဒီကာလတတံတရားလုံးမှာဘေခကာလမှာဒုက္ခဉာဏ်မရခဲ့တာယနေ့ဒုက္ခဒုက္ခသစ္စာနဲ့ဉာဏ်ံသိတဲ့ဉာဏ်ကြီးဟောကြည့်ဖြည့်ဘုရားကဒုက္ခဉာဏ်ရရင်အာသဝနံခယံဝရာမိအာသောကုံကွလို့ငါဟောလိုက်တယ်
ဆိုတော့ဥက္ကမဘယ်လောက်သူစကားနဲ့သူအမှန်မပြည့်ပြည့်ဘူးလားပြည့်ပြည့်ပါဘူးမှန်တော့မှန်ဘူးလားမှန်ပါဘူးမှန်လဲအမှန်တမ်းမှန်တော့လို့တရားဓမ္မတို့အားတဲ့တရားပဲမှတ်ကြပါမှန်ပါဖြစ်ဖြစ်ဖြင့်ရှုမှန်တော့မမိမိအောင်ရှုမင်းတော့ဆိုတဲ့စိတ်ကိုဖြင့်ဘုန်းကြီးတရားဓမ္မတွေသံသင်ထွားသွားရင်မွေးချက်စမ်းပါကဲပြင်းတ်ဗလားဥက္ကမပြင်းတ်ပါဘူးပြင်းတ်ပါအမတန်ကိုပဲတရားဓမ္မဗေပါရိတော်နဲ့ရှားရှားဒီဖဲပြန်ရောက်ရတယ်ဆိုတော့ဥပါဒင်၄စားလောက်ပါ၄စားပါဗျာကဲခင်ဗျားတို့သဏ္ဍာန်ဝေဒနာလေးကလည်းဖြစ်ပြီးပြတ်သွားတယ်စိတ်ကလေးပေါ်လည်းဖြစ်ပြီးပြတ်သွားတယ်ဖြစ်ပြပါသစ္စာသစ္စာဟောသစ္စာတရားဓမ္မတွေကနာထားလို့ဒုက္ခသစ္စာလို့သိတော့အဲ့ဒါကနာသိရှုလို့သိတဲ့အခါကျတော့မှဒုက္ခဉာဏ်နှံဖြစ်လာတယ်မှန်ပါပါရှုလို့သိတော့ဒုက္ခဉာဏ်နှံဒုက္ခေဒုက္ခသစ္စာနဲ့ဉာဏ်နဲ့သိတဲ့ဉာဏ်ကြီးဟောတိရှိ။ဩဒါဖြင့်ဒုက္ခေဉာဏ်နဲ့တစ်လုံးရလိုက်တာနဲ့တရားသစ်တို့ကိုမြတ်ရှေကအင်းသိတဲ့ပုဂ္ဂိုလ်အာသောကုံမကွာလို့ခဏကတန်ရုပ်ပါလေးတို့ကမဟုတ်ဘူး။ဟုတ်ပါဘူး။ကဲအခုကြည့်ရင်ဒုက္ခသစ္စာလေးသိတဲ့အတိုင်းအဝိဇ္ဇာတို့ကကုံသွားတာခင်ဗျားတို့ရှေ့တယ်ပါဗျာ။မှန်ပါဗျာ။သူများပြောလား။ဟုတ်ပါဘူးဗျာမဟုတ်ပါဘူးသူများပြောကောမဟုတ်ပါဘူးတရားဓမ္မတွေခင်ဗျားတို့ရှေ့ရင်ကုံပါတယ်လို့လေးစားဆိုမှတ်လိုက်စမ်းပါမှန်ပါဗျာဒီကောင်တစ်လုံးနဲ့ဟောနေမဲ့ဒီဥစ္စာတော်တော်ရေးကြည့်တယ်မှန်ပါဗျာအမတန်ရေးကြည့်တယ်ပါဠိတော်တွေအကုန်ဖူသွေးဥပါရင်ဒီမှာမဝင်လားမှန်ပါဗျာဟောမေးတာဖြင့်ဓမ္မစက်ကြလည်းပါတော်ပြီတန်ရုပ်ပါဠိတော်တွေလည်းပါတော်ပြီပရိစ္ဆေသမုပ္ပါပါဠိတော်ဆိုတာတွေလည်းချုပ်ပုံပြပုံမှာချုပ်ပုံနဲ့ပါတော်ပြီဖြစ်ပုံနဲ့ပါတော်ပြီမှန်ပါဗျာကောင်းပြီဒါဖြင့်ရှေ့ဆက်ကြပါဦးဆိုဒကာဓမ္မတို့ခဏခဏကိုရရတဲ့ဝေဒနာလေးကိုဒကာဓမ္မတွေကဘယ်နည်းဘယ်လိုရှုလိုက်ပါလဲအင်းဖြစ်ပြလို့ရှေ့လိုက်တော့အင်းဖြစ်ပြလို့ရှေ့တော့ဝေဒနာလေးကဝေဒနာမဟုတ်တော့ဘူးမှန်ပါဒုက္ခသစ္စာဖြစ်မှန်ပါဒုက္ခသစ္စာဖြစ်သွားတဲ့အခါဒုက္ခဉာဏ်နဲ့ရလိုက်တာလည်းသိကြတယ်ဒုက္ခဉာဏ်နဲ့ရတယ်လည်းအဝိဇ္ဇာချုပ်တာလည်းသိကြတယ်အင်းအဝိဇ္ဇာရင်ချုပ်ကြလားလို့မေးတော့ခဏကဒဂရမတို့ကာမတော့အဝိဇ္ဇာတော့ရင်ချုပ်တာမဟုတ်သေးပါဘူးကာမတော့နဲ့ဘဝတော့ချုပ်သေးတယ်ဘယ်လိုချုပ်ပါလဲမလို့စဉ်းစားတဲ့အခါကျတော့ဝေဒနာကဝေဒနာမဟုတ်တော့ဖြစ်ပြဖြစ်သွားတော့ဝေဒနာချုပ်မတော့ဘူးချုပ်ပါဘူးအင်းဝေဒနာညောတာတဏှာညောတော့ကဖြစ်မဖြစ်ဖြစ်ပါဘူးဖြစ်ပါဘူးဖြစ်သွားပြီနော်ဝေဒနာညောတာနာမည်ပါဘာ။အင်းဖြစ်ပြကဝေဒနာချုပ်တာမဟုတ်လားချုပ်တာဝေဒနာရှုရလို့ဝေဒနာလေးဖြစ်တဲ့ချုပ်တာမြင်တာမဟုတ်လားမှန်ပါဘူး။အင်းဝေဒနာညောတာနာမည်ပါဘာ။တဏှာညောတော့ဖြစ်တော့ကြောင်းနဲ့ဒဂရမတို့ဒုက္ခသမုဒ္ဒိညာဏ်မ်းဖြစ်သွားပြန်တယ်မှန်ပါဘူး။ဘာဖြစ်သွားဒုက္ခသမုဒ္ဒိညာဏ်မ်းအင်းတဏှာဘာချုပ်တော့ဒုက္ခသမုဒ္ဒိဟာဒုက္ခလည်းချုပ်ပါဘောလားဝေဒနာတို့ကဖြစ်ပြရှုလိုက်တယ်နဲ့တဏှာလာမှမနိုင်နိုင်တော့ပဲဆိုတော့ဒုက္ခသမှုတွေညာနာဆိုတော့ဒုက္ခဖြစ်ကြောင်းသမှုတွေကချုပ်သွားတယ်လေခင်ဗျားတို့သိလိုက်ပါဘုရားသစ္စာနှစ်ချက်ရတာပြီတစ်ချက်ပါဘုရားဘုကမဝန်နှစ်ချက်တော့နှစ်ချက်ပါဘုရားဒါသေးသေးချာချာမှောက်ကြပါသေးသေးချာချာမှတ်ကြပါဝေနာချုပ်တာမြင်လိုက်တော့ဟိုတဏှာကလာသေးရဲ့မလာပါဘူးမလာတော့ခင်ဗျားတို့ရှုတဲ့ပုဂ္ဂိုလ်မှာတဲ့တဏှာမလာဘူးဆိုတာကမသိဘူးသိပါတယ်ဒါဖြင့်ဒုက္ခသမှုတွေညာနာဟုတ်လားဒုက္ခချုပ်ကြောင်းကိုလည်းသိပါအာတဏှာချုပ်လို့ဒုက္ခချုပ်ပေါ်လို့လည်းမသိဘူးလားသိပါဘူးဗျာဒါဖြင့်ဒုက္ခသမှုတွေညာဏ်ံဆိုတဲ့ဒုတိယညာဏ်ကိုမရဘူးရပါဘူးဗျာဒီတိုင်းတော့ရပါလားရပါဘူးဥပါဒံသိကြပါလားဝေဒနာလေးချုပ်ရောက်သွားတာတဏှာကလာသေးရလားလာပါဘူးအင်းမလာတော့ဘူးတဏှာမလာဘူးဆိုတဲ့ညာဏ်လေးကိုခင်ဗျားတို့မရဘူးလားလာပါဘူးအဲဖြစ်တဲ့ရှုတဲ့အချိန်မှာကိုတဏှာမလာဘူးဆိုတဲ့ညာဏ်လေးကရပါဘူးဥက္ကမရမရရပါကဲပါဠိတော်ရေးကြပါဒုက္ခသမုဒိညာနာဒုက္ခသမုဒိညာနာနဲ့ဒုက္ခဖြစ်ကြောင်းကိုသိတဲ့ဉာဏ်ရသွားတော့ခင်ဗျားတို့သစ္စာ၂ချက်ပိုင်သွားပြီသစ္စာ၄ချက်ပိုင်ရင်သောတာပန်တည်တော့မှာပါအခု၂ချက်တင်ပိုင်သေးတယ်ဘုရားဓမ္မတို့အမတ္တမဖုတ္တန်တဲ့အသုံးနှုန်းအမတ္တမဖုတ္တန်တဲ့တရားတို့ယနေ့ပြောနေတယ်လို့ဆုံးဖြတ်ချက်ချပါအာသစ္စာလေးပါးစလုံးချုပ်ပုံကိုပြမယ်ဆိုတဲ့ဥစ္စာဥပါဒဉ္စတာတခါကလေးမှကြားရတာလို့မှတ်စမ်းပါနော်အမတန်ဥပါဒကြားခဲ့ပါစာစားကြည့်လို့မတွေ့ဘူးတွေ့ပါဘူးဥပမာတွေ့ပါမတွေ့ဘူးဒါကအမျိုးမျိုးနဲ့တခါရဲပရိစ္ဆေသမုပ္ပါဒ်ကိုပြလိုက်သစ္စာပြလိုက်ပြီးတော့မှမဉ္စံလေးပါးပြလိုက်ဆိုတော့ဩအကုန်ပေါင်းပြီးဒီကလာသောတဏ္ဍာမှာအချုပ်တရားတွေကိုဖြင့်လေးစားစွာနဲ့ပြောနေပါလားဆိုတော့သိကြပါဘူး။သိပါပါဗျာ
ရှင်းပြီနော်ရှင်းပါပြီကဲဝေဒနာလေးဖြစ်ပြက်ကလေးကိုမြင်လိုက်တော့ဝေဒနာရှုပ်တော့တဏှာလာသည်မလာပါဘူးတဏှာမလာတော့တဏှာမလာဘူးလို့ဖြစ်ပြက်မြင်တဲ့ဉာဏ်ဒီတဏှာမလာဘူးလို့သိတဲ့ဉာဏ်ကဒီဖြင့်အတွန်းဝင်တယ်ဝင်လာပါဗျာဝင်တယ်တော့ဒီပါလေးရွတ်လိုက်ပါလားဒုက္ခသမုဒိဉာဏ်နာတော့ဒုက္ခသမုဒိဉာဏ်နန်းလို့လာတဲ့ဖြင့်တဲ့ဒုက္ခသမုဒိယကိုဒုက္ခသမုဒိယဒုက္ခရဲ့ဖြစ်ကြောင်းတရားကိုသိတဲ့ဉာဏ်လာလာတယ်ဆိုတော့သိကြပါလားသိကြပါပါကောင်းပြီဒါဖြင့်ဓရမတို့အမတန်ဖုတ်တန်တဲ့ဉာဏ်ရသွားပြီဒီဉာဏ်ရလိုက်ပါရောတဲ့ဓရမတွေစဉ်းစားလိုက်တဲ့အင်းခဏကကာမသဝနဲ့ဘဝသဝချုပ်သွားတယ်မှန်ပါပါဘုရားဘယ်အသဝချုပ်သွားလဲကာမသဝနဲ့ဘဝသဝခန္ဓာကဝိစားသွားကိုဗျာအခုတော့ကာမသွားနဲ့ဘဝသွားချုပ်ဒုက္ခဖြစ်ကြောင်းကိုအင်းဖြစ်ပြက်ကလေးတွေဝေဒနာဖြစ်ပြက်ကလေးတွေမြင်လိုက်တဲ့အခါတဏှာကချုပ်သွားတယ်လို့သိကြသားကိုဗျာသိကြပါဘူးအင်းသိကြတဲ့အခါဒုက္ခဖြစ်ကြောင်းကိုချုပ်ပေါ်လို့ဆိုတော့မသိလိုက်ဘူးလားသိလိုက်ပါဗျာဒါဖြင့်ဒုက္ခသမုဒိဉာဏ်နန်းလာခြင်းဒုက္ခသမုဒိအဉာဏ်နန်းဆိုတာတွေလည်းချုပ်ပါပဲဟုတ်ပါပါမချုပ်သေးဘူးလားဟုတ်ပါပါဒါပြန်ဓရမတွေကစဉ်းစားလိုက်တော့ကာမသွားနဲ့ဘဝသွားလည်းဖြစ်ပြမြင်တာနဲ့ချုပ်တာပဲဟုတ်ပါပါဟောကြဟုတ်ပါကာမသွားနဲ့ဘဝသွားလည်းဖြစ်ပြမြင်တာနဲ့ချုပ်တာပဲဖြစ်ပြမြင်တာနဲ့ချုပ်တာပဲဟုတ်ပါပါဩဓရမတွေဒါဖြင့်ခွင့်ပြေးထားတဲ့ဖြစ်ပြကိုပိုင်ကြလို့ရှင်ဖြင့်အာသောတရားကုံအားပါလိလို့ဆုမတောင်းနဲ့တော့ဟုတ်ပါပါမြင်တဲ့အချိန်မှာအဝိဇ္ဇာတွားကချုပ်လိုက်ကာမတွားနဲ့ဘဝတွားကချုပ်လိုက်ပါလားချုပ်လိုက်တော့ဘာလဲသိလားမသိဘူးသိပါရဲ့ဗျာသိတယ်တဲ့သိတော့ဘိုးတဲ့ပရိစ္ဆာသမုပ္ပါဥက္ကမောဘယ်ကပြတ်သွားပြန်လဲလဲပြတ်သွားပါဗျာအာတွားလို့တော့ဘယ်နှပါပြတ်တယ်နှပါပါတယ်ကိုးနေရကြတယ်ဒဂရမတို့အာတော်တရားကိုဒါတော့သိအောင်ဒီလိုညာနဲ့ဥပဒနာညာနဲ့ဒီလိုသိပြီးဒီကလာသိဖို့ရာဥပဒနာလွယ်လိမ့်မယ်မောင်းမလွယ်ပါဘူးဗျာမလွယ်မလွယ်ဘူးကိုမျက်ရှင်လွယ်ပါ့မလားလွယ်ပါဘူးမလွယ်ဘူးအတော်လေးခက်ခဲရင်ပဲတဲ့အခုတော့ဖြစ်ရင်ကမောင်ပြေရှင်နေတာသဘောကျတယ်ရပါပါဒုက္ခသမှုတွေညာနန်းလာတဲ့ကဩဒုက္ခသမှုတွေဒုက္ခဖြစ်ကြောင်းဖြစ်တဲ့သမှုတွေသစ္စာနဲ့ညာနန်းပြေသောညာနေဟောတိဖြစ်ဆိုဩဒုက္ခဖြစ်ကြောင်းဖြစ်ချုပ်သွားပြီဆိုတဲ့သိတဲ့ညာခင်ဗျားတို့မှသွားရမရဘူးလားညာပါအဲ့တော့ကိုပရိစ္ဆေသမှုကဘယ်ကပြတ်ဘယ်ကပြတ်အာလောလို့တော့ဘယ်အာသွားချုပ်ပါလဲဘာသာဘာသာဘာသာချုပ်ပါလဲသေးကြပါလားသေကြပါပြီနော်အင်းမတန်ဖို့တန်နေနေပဲဆိုတာဥက္ကမေခင်ဗျားတို့ဘာမှဆုံးဖြတ်ချက်မချနိုင်တော့အမတန်ကြည်စီမင်းလားရှိတဲ့နေပဲမှန်ပါပါဘာကြပါလဲအမတန်ကြည်စီမင်းလားရှိတဲ့တရားနဲ့ဟောတို့အတော်တရားချုပ်ပြရဆုဒန္တန်တောင်းအမျိုးမျိုးတောင်းနေတာဒီဖြစ်ပြကလေးတစ်လုံးမိတာကမှသေကြပါကလားဆိုတာဘောလားမှန်ပါပါတောင်းတုံးကမပြည့်ရှုမှပြည့်ပေါ့ဗျာမှန်ပါပါဘယ်လိုဆိုကြ?တောင်းတုံးကံပြည့်ဘူး။အေးတောင်းတုံးကံပြည့်ဘူးဒကာရမတို့ရှုမှပြည့်လား။မှန်ပါဘူး။အော်ရှုမှပြည့်ရမှာပဲဒကာရမတို့မကသစ္စာဆိုတာဘဝိတ္တပကိစ္စကို။မှန်ပါဘူး။ဘွားမှပြည့်တာကိုဆိုတာသိကြကြ။သိကြပါဘူး။ဟောမေဒကာရမတို့သိဖို့တန်တဲ့နေ့သိမင်းလားရှိတဲ့နေ့ဆိုတာဖြင့်ဘာမှပြောစရာမရှိတော့ဘူး။မှန်ပါဘူး။ဘာမှပြောစရာမရှိတော့ဘူး။ဟောမေဒါဖြင့်ဥပါဒံအာသောဘယ်နှပါးကုန်သွားကုန်သွားပါဘင်းတပါးရဲ့ကြံတော့တပါးရဲ့ကြံတော့တရားဓမ္မတွေတပါးရဲ့လည်းခင်ဗျားတို့မယူရလို့ပါတဲ့ကဲယူရတဲ့ဤကိုဆရာဘုန်းကြီးကပဲခေါင်းဆောင်ပြီးပြပါမယ်ကဲခင်ဗျားတို့ကဝေနာလေးဖြစ်တာလေးပြက်တာလေးမြင်လိုက်တော့ငါကောင်းကြတာဆိုတာလာသေးရဲ့လာပါဘူးငါဆင်းရဲတာလာပါဘူးငါတော့တင့်တင့်ရှိတယ်ဆိုတော့မလားတော့ဒီမှာဖြစ်တာဖြစ်တာမြင်လိုက်ကြဲကွာဒကာရမတို့ဒိဋ္ဌာသဝကကိုရှိသေးရဲ့ရှိပါဘူးဗျာဟွဥပါရဒိဋ္ဌာသဝမရှိဘူးတဲ့ဗျာမှန်ပါဘူးရှိပြမြင်တော့ဒိဋ္ဌာသဝမရှိဘူးတဲ့ဒါကြောင့်ဘုရားသခင်ကိုရမကြီးကဥက္ကမောဟောတာပေါ့ဇာနာတော်ဘုက္ခပတ္တတော်အာရဝဏံခယံဝရာမိကွာမှန်ပါပါဇာနာတော့ရှုသောပုဂ္ဂိုလ်ဟာပတ္တတော့ရှုရမြင်တဲ့ပုဂ္ဂိုလ်ဟာဟုတ်လားအာသဝနာအာသောတရားတို့ခယံကုန်ဤဟူရဟံဃာဖျားသည်ဝရာမိဟောဤကွာရှုမှကုန်မကွာသိကြရသိကြပါဘူးအခုရှင်သာဝေဒနာတစ်လုံးထဲမှာအာသောတရားကို၄ပါးကုန်ကွာဟုတ်ပါဘူးဖြစ်ပြမြင်လိုက်တော့လေဖြစ်ပြမြင်တဲ့ညာ
ဒဂရမတို့သမာဓိဋ္ဌိလားမိစ္ဆာဓိဋ္ဌိလားသမာဓိဋ္ဌိပါဟာသမာဓိဋ္ဌိလားတဲ့ခွန်းကမိစ္ဆာဓိဋ္ဌိဆိုတဲ့အာတဝဒိဋ္ဌာတဝဟာဥက္ကမောင်ရှိသေးရဲ့မရှိပါဘူးဗျာဥဒ္ဒယံတို့ရှိသေးရဲ့ရှိပါပါဗျာဒဂရမတို့ဒီနေ့တော့သဘောကသိပ်ပါတဲ့နေဆိုတာနာကြီးကြီးနဲ့ထောင်ကြည့်မှပေါ်လာနော်သူပြတ်ဘုံရောသူဖြစ်ဘုံရောသူရှုဘုံရောသူမြင်ဘုံရောပြိဿသမုပ္ပါပြတ်ဘုံရောသစ္စာထိုက်ဘုံရောဥက္ကမဘာမှမကြံတော့ဘူးကြံသေးရဲ့လားမကြံပါဘူးအဲ့ဒါနာကြီးကြီးကမှမှာဖြင့်ယနေ့ဖြင့်ရွှေရုံမြရုံဘရမရုံကြီးကောက်ရသတဲ့စာပေါင်းသိမ့်သမကမြတ်တော်တယ်ဆိုတဲ့နေ့ပါပဲမှန်ပါဘူးမဆိုရဘူးလားမှန်ပါဘူးဒုက္ခပြတ်တဲ့နေ့ဆိုတာဒုက္ခကြောက်နေကြတဲ့ပုဂ္ဂိုလ်တွေဟူသည်အားဖြင့်ဒုက္ခပြတ်ကြောင်းနေကောင်းကိုရတယ်ဆိုလို့ရှိရင်ဖြင့်တဲ့စိတ်နေရတယ်သူ့နေရတာဒုက္ခကြောက်ဘူးမှန်ပါဘူးဟုတ်ဘူးလားရပါပါရွှေရင်ငွေရေစုရတာဒုက္ခကြောက်ပါဘူးဒုက္ခကကြောက်ရတယ်သူ့ကြောင့်မဒုက္ခလားမှန်ပါဘူးသူ့ကြောင့်မြတ်တော်ကြီးခွက်ခံရမှာမှန်ပါဘူးသူ့ကြောင့်တခေါ်ရမြတ်ကမဆောင်ဖို့မှန်ပါဘူးသူ့ပြည့်စင်ရင်လည်းမိစေရရှိတဲ့ပုဂ္ဂိုလ်တွေကြောင့်သူ့မရှိမှာမှန်ပါဘူးဒုက္ခမှာမှန်ပါပါဟုတ်ပြီဘူးလားမှန်ပါဒုက္ခကြောက်လို့ကျွတ်ရှာထားတဲ့ကဒုက္ခကာကွယ်ပေးပါသလားဒုက္ခတိုးစေသလားစဉ်းစားနေတာတိုးပါပါဒုက္ခတိုးစေတယ်ဆိုတာကဘာမှငင်းကြမလို့ပါဘူးမှန်ပါပါလွယ်သေးရလားမှန်ပါပါအခုတော့ပြင်ဒကာရမတွေဒုက္ခဖြစ်ကြောင်းတွေဟူသွေးအာသောအကြောင်းဒုက္ခဖြစ်ကြတာကိုပြမှန်ပါပါသဘောကျလားအာသောအနသမုပ္ပါဒဝိဇ္ဇာသဘုဒ္ဓိဆိုတာအာသောအကြောင်းဝိဇ္ဇာပြန်ပြန်ဖြစ်တော့အဝိဇ္ဇာကစားရလို့ရှိရင်ဒုက္ခခန္ဓာကလွတ်ပါ့မယ်လွတ်ပါပါဘုရားအဲဒီပါဠိတော်ဒီနဲ့ထောက်ကြည့်တော့အာတဝန္တသမုပ္ပါဒအဝိဇ္ဇာသပုတ္တိအာတဝဖြစ်ရင်အဝိဇ္ဇာလာတော့မယ်ကွာဘုရားဘုရားမောင်ဒီပါဠိတော်ကသိကြပါလားသိကြပါလားခုတော့အာတဝချုပ်ပေါ်အဝိဇ္ဇာကလာနေသေးရဲ့လားလာနေပါဘူးတဏ္ဍာကရောဗျာမှန်ပါဘူးအင်းဒိဋ္ဌိကရောလာနေပါဘူးဒါဖြင့်ဒကာဓမ္မတို့အာတဝကုန်တဲ့နေလို့ဆိုလို့ရှိရင်မလို့ဘူးဗျာမှန်ပါဘူးအင်းမတ္တမဘုဒ္ဓမလားနော်ဗျာဓမ္မရေအမတန်ဖို့တန်နေနေဆိုရခင်ဗျားတို့ဝိနည်းမှာဝမ်းမြောက်စွာနဲ့ပဲလက်ခံတော့မှန်ပါဗျာ။ဟောမိတာဖြင့်အာသဝတိယဥက္ကမဘယ်နှပါးကုန်ပါ့။အဲဝေဒနာလေးတစ်ခုကိုလည်းငါလည်းမဟုတ်ဘူးသူလည်းမဟုတ်တာဖြစ်ပြီးပြတဲ့ဓမ္မသဘောလေးပဲလို့ရှုလိုက်သဖြင့်တဲ့ဓမ္မတို့တဲ့သမာဓိဋ္ဌိဝင်လာတော့သမာဓိဋ္ဌိဆိုတာဒီဖြစ်ပြကိုမြင်တော့ဒိဋ္ဌိစင်သွားတဲ့သမာဓိဋ္ဌိအရင်တော့မိစ္ဆာဓိဋ္ဌိကိုဗျာနော်ဘုရားသမာဓိဋ္ဌိမဖြစ်သေးဘူးလားဖြစ်ပါဗျာသမာဓိဋ္ဌိနဲ့ရှုလိုက်တော့ဘုရားတဲ့ဓမ္မတဲ့ဒုက္ခဒီဟောရဂါမိနိပရိပဒါယဉာဏ်နာမှန်ပါပါဘုရားကြပါဗျာဒုက္ခရေချုပ်ရချုပ်ရချုပ်ရချုပ်ကြောင်းအကျင့်ကိုဖြစ်မသွားဘူးဖြစ်ပါပါအဲ့ဒီဉာဏ်ကိုခင်ဗျားတို့ဝန်ထဲမှာရမှန်ပါဘုရားဒီကမ္ဘာဉာဏ်ရမှန်ပါဒုက္ခနေရတာဂါမိနေပြုရာယညာနံရမလားဘူးလားရပါဘူးပေါ်ကြပါလားပေါ်ပါဘူးဩဒါဖြင့်ဒုက္ခတွေချွတ်ချုပ်ကြောင်းဖြစ်တဲ့တမာရိရှိမဲ့ခင်ဥရှိတာတမာသင်္ကပ္ပကနေလို့ဖြစ်သေးရဲ့ဖြစ်ပါဘူးဗျာတတိဝရိယတော့ဟောမနေမနေတော့ပါဘူးသီလကလည်းဒီချင်းလုံးုံသွားတော့အဲမဲ့ခင်ချက်ပါဆုံးလားဆုံးလားမဆုံးလားဘူးလားအဲ့ဒါတွေထောက်ကြည့်တော့မှဩဒုက္ခနေရတာဂါမိနေပြုရာယညာနံဆိုတဲ့ညာလည်းယနေ့ရပြန်တာပဲမှန်ပါဘူးဒုက္ခဉာဏ်ဉာဏ်ရပြီဒုက္ခမှုရဉာဏ်ဉာဏ်ရပြီဒုက္ခနိရောဓဂ ாம ိနိပရိဥဒါယဉာဏ်နာဘုရားမောင်ရပါလားဗျာရပါရပြီတဉ္ဇံကြံတော့နော်မဘူးကနဲ့တဲ့ရုပ်ဆိုင်တဲ့သူကနဲ့သူအကုန်ဘုရားသခင်ကိုရမေကြီးကစီးနေအောင်အာသောတရားကုန်ပါတယ်ဆိုတော့အာသောအနံခယံဟောတိဆိုတဲ့တိုင်အာသောကုန်တာဘာပါလဲဝင်လို့ဆိုတော့အရာနိဗ္ဗာန်သန္တိကိအိုအာသောတရားကုန်လို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့နိဗ္ဗာန်ရောက်ကြပါပြီ။မှန်ပါပါဗျာ။အာသောတရားကုန်ရင်နိဗ္ဗာန်ရောက်ပါပါဗျာ။ gain အာသောတရားကုန်ရင်ဥက္ကမောပါလေ။နိဗ္ဗာန်ရောက်ပါပါဗျာ။နိဗ္ဗာန်ရောက်ကြပါပဲဆိုတော့ခြေစမ်းကာမအဝိဇ္ဇာတွားလည်းကုန်ခဲ့လို့ဝိဇ္ဇာတွားအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏနဲ့လာသေးရဲ့။မလာပါဘူး။အဲ့ဒီဒုက္ခသစ္စာတွေမလာတော့ဘူး။မလာပါဘူး။ခொနည်းကဖြစ်ဖြစ်ရှိလိုက်တော့ကိုဝေဒနာညောတာတဏှာညောတော့လုတ်သဖြင့်ကာမတွားနဲ့ဘဝတွားကလည်းချုပ်သွား။မချုပ်ဘူးလား။ချုပ်ပါဗျာ။ထုတ်တော်တော့အာရအင်းဒုက္ခဉာဏ်နှုတ်ကလည်းအဝိဇ္ဇာချုပ်ခဲ့တယ်ဒုက္ခသမုဒိဉာဏ်နှုတ်ကလည်းဒကာဓမ္မတွေသိတယ်တဏှာချုပ်ခဲ့တယ်ဆိုတာသိပြီတဏှာဟင်ဒုက္ခနိရောဓဂ ாம ိနိပရိပုရာယဉာဏ်နှုတ်ဆိုတော့လေခொနဲ့ဖြစ်ပြမှာဒိဋ္ဌိခွာနိုင်တာကလည်း
ตมะฤทธิ์ล่ะลูกขวัญนะครับตมะฤทธิ์มะล่ะยังไม่ขวัญไหนเนาะไอ้นี่ตมะฤทธิ์แม่กินก็ทุกข์ติยระกามินิปริปรายะญาณนั้นยะตัวตบะจ๊ะล่ะทุกข์ชุบจ้องอัจจญานไม่อยากล่ะยากครับทุกข์ชุบจ้องอัจจญานเตเตชาชายะบาระสุดาธรรมะฤชุบพุ้ยมณีเนี่ยเนาะครับตมะบลาพุทธังตมะครับကောင်းပြီဒါဖြင့်ရှေ့တခုဆက်ပါဦးနဲ့တရားတော်မတွေများများကြီးသိအောင်အခုသစ္စာလေးချက်သိတဲ့သစ္စာလေးပါးညာသစ္စာညာ၄ခုတရားတော်မတွေခုဒုက္ခနိရောဓဂါမိနိပြိပ္ပာယညာဏရသွားပြီနော်ဒုက္ခနိရောဓညာဏလေးကြားနေတယ်နော်ဒုက္ခနိရောဓညာဏဆိုတာတော့တရားတော်မတွေစဉ်းစားကြည့်ပါတဲ့အဝိဇ္ဇာဟာလဲဒုက္ခဖြစ်ကြောင်းပဲမှန်ပါပါကိုယ်နဲ့အဝိဇ္ဇာကဘာလဲဒီဒုက္ခဖြစ်ကြောင်းပဲကာမတော့ဘဝတော့ရောဒုက္ခဖြစ်ကြောင်းဒိဋ္ဌိဟာရောဒုက္ခဖြစ်ကြောင်းဒုက္ခဖြစ်ကြောင်းနေဒဂရမတွေချုပ်သွားတော့ဒုက္ခဖြစ်ဒုက္ခဖြစ်ကြောင်းချုပ်တော့ကိုဒုက္ခဖြစ်ကျိုးတွေဟာလာသေးရဲ့မှန်ပါဘူးဩဒါပြန်ဒုက္ခဖြစ်ကြောင်းတွေချုပ်သွားတော့ပဲအင်းဒါရှေ့ကိုဖြင့်ဒီခန္ဓာစက်ကြီးကလာအောင်မလားမလားလာပါဩဘာကြောင့်မလာပါလဲမလို့ဆိုဒုက္ခဖြစ်ကြောင်းတွေဘာဖြစ်သွားအဲဒုက္ခဖြစ်ကြောင်းတွေချုပ်သွားတော့ဒုက္ခနိရောဓဖြစ်ပါပေါ့လားဖြစ်ပါအဲဒုက္ခနိရောဓဖြစ်ပါပေါ့လားလို့ကိုယ်ကကိုမသိဘူးလားဖြစ်ပါအဲ့တော့ဒုက္ခနိရောဓညာဏလားဖြစ်ဒီကမောင်ကျေနပ်ပလားတရားတော်တွေချုပ်သွားတော့ခမည်းတော်သာနာမှာဒုက္ခနိရောဓညာဏမလာဘူးလားလာပါအဲအာတော်ချုပ်လို့ဒုက္ခတွေဖြင့်ချုပ်ပေါ့ဆိုတဲ့သိတဲ့ညာလေးပဲနဲ့တော့လာလို့ရှိရင်ဒီညာဘာညာခေါ်ရမယ်ဒုက္ခနိရောဓညာဏံဆိုတာသိကြပါလားဩဒါဖြင့်ဖြစ်ပျက်တလုံးရှုလိုက်တာနဲ့ညာဘာညာရသိကြပါလားဃာရမတို့ဖြစ်ပျက်တလုံးနဲ့ရှုလိုက်သိကြပါလားလေးညာရတယ်ဆိုတာသိကြပါလားသိကြပါလားဒုက္ခညာဏံလည်းရလိုက်ပါလားဒုက္ခသမုဒိညာဏံရပါတယ်အင်းဒုက္ခနိရောဓညာဏံရပါတယ်ဒုက္ခနိရောဓဂါမိနိပရိပ္ပာယညာဏံရပါတယ်ကြည်သာနေရာကြိုက်တာခொနဲ့ဒိဋ္ဌာသောအရှင်တို့ကဒိဋ္ဌာဒိဋ္ဌာသောအရှင်တို့ကဒုက္ခနိရောဓဂါမိနိဝိရုဒ္ဓညာဏံကိုပြန်နော်ဟုတ်တော့ကာမသောအရှင်တို့ကဒုက္ခသမှုရိညာဏံအဝိဇ္ဇာသောအရှင်တို့ကနော်ဒုက္ခိညာဏံရနော်ဒီတရားတွေကအာသောတရားတွေကခုဖြစ်ပြီးပြတ်တာလေးမြင်လိုက်တဲ့ဖြင့်အဝိဇ္ဇာသောလည်းချုပ်လို့အင်းအဝိဇ္ဇာချုပ်လည်းနိဗ္ဗာန်ပဲဟုတ်တဏှာချုပ်တယ်နိဗ္ဗာန်အဲအဲ့ဒီနိဗ္ဗာန်သိတဲ့ညာလေးလည်းပေါ်မလားဘူးပေါ်ပါဘူးအဲ့ဒါဗာညာခေါ်ကြမယ်ဒုက္ခနိရောဓညာနာဒဂါရမတွေရစ္ဆန်ဒုက္ခနိရောဓညာနာဒုက္ခနိရောဓဒုက္ခချုပ်ရ၌ညာနံသိတဲ့ညာဒီဟောတိဖြစ်ဒုက္ခချုပ်ပေါ်ဆိုတဲ့သိတဲ့ညာလားမှန်ပါဘူးအဲ့ဒါကြောင့်ဒဂါရမတွေဖြစ်ပျက်ကလေးဆုံးအောင်ရှုလိုက်လို့ရှင်ဒုက္ခချုပ်ပေါ်ဆိုတဲ့ညာလာပါတယ်မှန်ပါဘူးဒါပါကြပါဘူးဒုက္ခတွေရှင်ရှင်နဲ့ဖြစ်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 နေတော့ကတော့အဲအဝိဇ္ဇာတို့ကချုပ်နေတယ်ကာမတို့ကချုပ်နေတယ်ဒိဋ္ဌာတို့ကချုပ်နေတယ်နောက်ဖြတ်ဆိုဥက္ကမရေဖြစ်ပျက်တွေကိုရှာမတွေ့တော့ဘူးခန္ဓာပျောက်ထွက်ပြီးသွားတဲ့အခါကျဒုက္ခနိရောဓညာနာဒုက္ခချုပ်ပါလို့ကိုယ်ကသိဘယ်လိုသိပါလဲဒုက္ခချုပ်ပါလို့ကိုယ်ကသိအဲ့ဒါဘာညာခေါ်ကြမလဲဒုက္ခနိရောဓညာနာဒါဖြင့်ဒကာရမတို့ဒီကြောင့်လောကလိမ့်မယ်ဆိုတဲ့အဓိပ္ပာယ်ဖြင့်အဲသိချက်ချက်မှားဟုတ်ပါဗျာကိုယ့်ကဒုက္ခချုပ်တာသိတဲ့ဉာဏ်လေးရတယ်ဥက္ကမောရေးမကြည့်ဘူးသိပါဗျာအဲ့တော့ကိုဖြစ်ပြမြင်နေတဲ့ပုဂ္ဂိုလ်ကသုံးဉာဏ်ရမှန်ပါဗျာဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ကဒုက္ခဉာဏ်နဲ့ရဒုက္ခသမုဒိဉာဏ်နဲ့ရဒုက္ခနိရောဓကာမိနိဝိရုဒ္ဓဉာဏ်နဲ့ရသဘောကျအဲဖြစ်ပြဆုံးသွားတဲ့ပုဂ္ဂိုလ်ကြတော့ဘာရင်ဘာညာတို့ဒုက္ခနိရောဓဉာဏ်နံဆိုတာတိုးတယ်မှန်ပါဗျာသဘောပါကြမှန်ပါဒါဖြင့်ကမ္မေသစ္စာလေးပါးကိုတစ်ချက်တည်းနဲ့ပဲပြီးတဲ့ညာဖြစ်ပြည့်ဖြစ်မှန်ပါဗျာဖြစ်တဲ့တလုံးမြင်လာလို့ရှိရင်ဉာဏ်ပင်ဉာဏ်ရသိနေတာပါဗျာအာသောပင်တပါးကုန်မှန်ပါဗျာပရိစ္ဆေသံဃာကဘယ်ကဘယ်ကပြတ်ထွက်သွားလဲမှန်ပါဗျာအလေကပြတ်အစကပြတ်အလေကပြတ်ရင်အဆုံးကြံသေးရလားမှန်ပါဗျာဩဒါဖြင့်ကမ္မောဒီနေ့ကျက်တဲ့မြင်လာရှိပြီသေပြောတဲ့နေ့ဆိုတဲ့ဥစ္စာဖြင့်ကောင်းကောင်းယုံကြည်တော့မှန်ပါဗျာဒဂရမရေဒါဖြင့်တို့တွေကပြန်လို့ရှိရင်ဖြစ်စေညီမာပဲဖြစ်စေဖြစ်တဲ့တလုံးတော့မိအောင်ရှုမိမှန်ပါဗျာတပည့်ကြလားမှန်ပါဗျာ
ဖြစ်ပြတလုံးတော့ဖြင့်မရှိပါဘူး။အဲစိတ်ကလေးတစ်ခုပေါ်လာတယ်ဖြစ်ပြီးပြတ်သွားပြီဆိုတော့သိအောင်လို့လိုက်။မှန်ပါဗျာ။အဲဝေဒနာလေးတစ်ခုပေါ်လာရင်ဖြစ်ပြီးပြတ်သွားပြီ။အဲသိအောင်လို့လိုက်သိအောင်လို့လဲရှင်ဉာဏ်ပဏ္ဏဉာဏ်ရ။သိဉာဏ်ရ။သစ္စာလေးပါးသိတဲ့ဉာဏ်ရ။မှန်ပါဗျာ။ဉာဏ်ဉာဏ်ရပါ။သစ္စာလေးပါးသိတဲ့သစ္စာလေးပါးသိတဲ့ဒုက္ခဉာဏ်နဲ့ဒုက္ခငွေဉာဏ်နဲ့ဒုက္ခနိရောဓဉာဏ်နဲ့ဒုက္ခနိရောဓဂ ामी နိဝိဒူရာယဉာဏ်နာဥက္ကမဝေဉာဏ်ရ။ဉာဏ်ရပါဘူး။ဘုရားရှင်ဣတိယမဟောဘူးသေးဘူးတော့။ဟုတ်ပြီ။အဲ့ဒါကြောင့်လေးလေးစားစားခင်ဗျားတို့မပါဆိုတဲ့ဥစ္စာကိုသေသေးချာချာပြောရ။တခါပရိစ္ဆာသမုပ္ပါအာသဝနဲ့ခင်ပြလိုက်တော့လေဥက္ကမအာသဝကအခုသေချာစဉ်းစားကြအာသဝဆိုတာပရိစ္ဆာသမုပ္ပါအစနဲ့အလေပြ။မှန်ပါပါ။အာသဝဆိုတာအစနဲ့အလေပါ။ဝိဇ္ဇာတော့ဆိုတော့အစပြ။မှန်ပါတော့။ကာမတော့ဘောဟာတော့ဒိဋ္ဌာတော့ဆိုတော့မှန်ပါပါ။အလယ်ပြတယ်ဆိုတော့အစနဲ့အလယ်ကိုဖြစ်တဲ့တလုံးမြင်လို့ရှိရင်အစကလည်းပြ။အလယ်ကလည်းပြ။ဉာဏ်ကဘယ်ဉာဏ်နဲ့ဖြတ်လိုက်။လေးဉာဏ်နဲ့ဖြတ်လိုက်တယ်ဆိုသဖြင့်တဲ့ဒဂါရမတို့စိတ်တွေဒုက္ခတံ္ဍရာကြီးဖြင့်ယနေ့ဆက်ပြတဲ့နေပဲ။ယနေ့အစကပြ၊ယနေ့အလယ်ကပြပြီးဒီနေ့ဖြင့်ဒုက္ခဟူသေးနဲ့ဥစ္စာကွယ်ပြီးချမ်းသာဟူသေးတာကြံရတော့တယ်ဆိုတော့ဘာမှဆုံးမဲ့ချက်မနေနဲ့ဒီတိုင်းဖြစ်ပေါ်လို့ရှုတာရှုဒီတိုင်းဖြစ်ရမယ်မှန်ပါဗျာသဘောကျလားမှန်ပါဗျာအာရှိကြလဲကောင်းပါတယ်မှန်လဲမှန်လိုက်တာဒါကစာပြောလာတဲ့ခင်ဗျားတို့အမြင်ကိုမှန်ပါရဲ့လားဆိုတာလည်းဝေဖန်ပါအမြင်ကိုမှန်ပါဗျာစာပြောမဟုတ်ဘူးခင်ဗျာမှန်ပါဗျာစာပြောစင်ပဲရှင်းလိုက်မလို့ဗျာရှင်းပါအခုတော့စာပြောမဟုတ်ပါဘူးဒကာရမတို့တခုတရားလေးရှုလိုက်တာနဲ့ပဲဘသူလူချုပ်တယ်ဆိုတာကိုဉဏ်နဲ့မှရှင်းပြီးဒကာရမတော်ဘူးလားမှန်ပါပါအဲ့ဒါကြောင့်ဒကာရမတို့အလုံးအောင်ဖွတ်တန်တယ်ဆိုတော့ဆရာကလျာဏမိတ်တဆရာတော်သမားကောင်းကိုမြည်ရတဲ့အလုတ်ဟာဩဒီတိုင်းတို့ဟာတို့ဖြင့်အသောတရားကုန်ဘူးဝိပါဒေရဲ့မှန်ပါပါဒီဉဏ်လေးချက်ရဖို့ကိုဝိပါဒေရဲ့ဒီပရိစ္ဆေသမုပ္ပါပြတ်ဖို့ကိုဝိပါဒေကဲဒကာရမတို့ဒါပြန်ဒီနိရောဓမျက်မှောက်ပြုဖို့ပေါ့ဝိပါဒဗျာဝိပါဒတဲ့ဥက္ကမောင်ရပါပါဗျာကဲဒါပြန်အားလုံးဒကာရမတွေတလုံးဖြစ်တဲ့တလုံးဟာအကုန်မိတယ်ဆိုတာကောယနေ့ဆုံးမြတ်ချက်ဟုတ်ပါပါဖြစ်တဲ့တလုံးဟာအကုန်မိပါဗျာဖြစ်တဲ့တလုံးအကုန်မိတယ်လို့ကိုမြတ်ရှိတဲ့သေချာသေချာဗလားသိညာပါဗျာအဲ့တော့ကို30ပုံမှာလဲဥက္ကမောင်တို့ကစဉ်းစားရကတိတုကစဉ်းစားအော်30ဘုံမှာလည်းအနိစ္စဝရသင်္ခါရမရှိဘူးမှန်ပါဗျာသိမှာရှိသေးတယ်မရှိပါဘူးဗျာသင်္ခါရသင်္ခါရတရားတို့ဒီဝါဖြစ်လာတဲ့တရားတွေဒီအနိစ္စပျက်စီးကြကုန်ပြီဆိုတော့သင်္ခါရတရားကဖြစ်တာအနိစ္စတရားကဖြစ်တာဒါကဖြစ်ပျက်ရှိတာမှန်ပါအဲ30ဘုံမှာဘာလဲရှိတယ်ဖြစ်ပျက်ရှိတာအော်ဖြစ်ပျက်ရှိတော့အော်ဒါကြောင့်သိချင်ဘုန်းကြီးကဖြစ်ပျက်ကိုမူတယ်ပြီးဟောပေးတာပဲဖြစ်ပြက်ကူတလုံးလေးဝေဒနာဖြစ်ပြက်ကလေးတလုံးဖြစ်ဖြစ်စိတ်ဖြစ်ပြက်တလုံးဖြစ်ဖြစ်ဖြစ်ပြက်မြင်တဲ့ကံဓမ္မကညာကလေးညာရတယ်အာသောတရားကလည်းကုန်တယ်ပရိစ္ဆေသမုပ္ပါလည်းအစနဲ့အလေကပြတ်တယ်သဘောကျအာသောတရားလေးပါလည်းကုန်ပါဘူးအဲပရိစ္ဆေသမုပ္ပါလည်းအာသောတရားဘယ်နှပါကုန်မလဲညာကဘယ်နှပါရညာကလေးညာရတယ်ဆိုတော့ဖြင့်ဩတကယ်ကိုပါပဲဘုရားသခင်ကိုရမေကြီးလေးသင်ချင်တယ်ကဘာသိင်ပါရမီဖြစ်ရှိဘူးတဲ့အခုပြောတာလေးရကျင်တာသူတပြန်မအောင်ပါဘူးမှန်ပါပါဒါလေးဒါလေးရကျင်တာပဲရှင်းမလားရှင်းပါပြီအဲရှင်သာရိပုတ္တရာလည်းနှစ်သိင်ချင်တယ်ဘုရားသိင်ရှင်မောကလည်းနှစ်သိင်ချင်တယ်ကဘာသိင်ရှင်းကြစီးပူးကြတာလေဒါလေးရကျင်တာပဲမှန်ပါပါဘုရားဒါလွယ်သေးလွယ်ပါဘူးဗျာဒီညာမရတဲ့ပုဂ္ဂိုလ်ဖြစ်နေရန်တာတို့သောတာပန်သရဂနာဂန်ရန်တာတို့ဖြစ်နေကြရတယ်ဖြစ်နေပါဗျာအဲ့ဒါသူတို့နေသင်္ချေရီနှစ်သင်္ချေရီကဘာရသိန်းကြီးကျင့်ကြရတဲ့ဥစ္စာတရားဓမ္မတို့ဒါလေးရဖို့ဒီလေးညာရဖို့ဒီပရိစ္ဆေသမုပ္ပါအစလည်းဖြတ်ဖို့တဲ့မှန်ပါဗျာသဘောကျလားမှန်ပါဗျာအဲဒီဟာကောကုန်ဖို့တဲ့မှန်ပါဗျာအဲဒီညာလေးညာရဖို့ဒီဟာကောကုန်ဖို့ဒီပရိစ္ဆေသမုပ္ပါအစလည်းဖြတ်ဖို့ဖြစ်တဲ့ခရီးစလုံးလိုက်ရှာတာလို့မှတ်ကြပြီတော့မှန်ပါဗျာဒီကိုယ်တော်လေးကျင့်နေတာဗာလိုက်ရှာနေတာဗာလေးဖြစ်တဲ့ခရီးစလုံးလိုက်ရှာကျွန်တော်ဘောရောဘောပါပါဖြစ်တဲ့ကလေးတလုံးရေးကြည့်နေတာဟုတ်ပါဘူး။အဲဒါဖြင့်ဒကာရမတို့ဒီဖြစ်ပြီးပြည့်တဲ့ဓမ္မလေးတစ်ခုပိုင်းပိုင်းနိုင်နိုင်လေးကိုညာလေးနဲ့ပြန်ဟာရှိနေတာဖြင့်ကွာသိအောင်ဉာဏ်ကြည့်မကွာဆိုတဲ့စိတ်ကလေးကိုခိုင်ခိုင်မာမာနဲ့ဓမ္မပဒံ၄ပါးနဲ့ကြိုးစားမယ်ဆိုဥပမာဖြစ်ပြီဖြစ်ပါဘူး။ဒါဖြင့်ဖြစ်တဲ့ကလေးတုံးပြလို့ရှိရင်ဖြင့်
ဘုရားသခင်ကိုရမရကြီးကလည်းဓမ္မဝရပါဠိတော်များဟောလိုက်တဲ့ဖြစ်ချင်းရောဇဝတ္တရံရှိအပတံဥဒယဘယံအကျင့်ပုဂ္ဂိုလ်အသက်တရားနေရညာကြလေဖြစ်ပြမတွေ့သေးလို့ရှိရင်ဖြင့်လူမိုက်ပဲအလကားလူကွာရောဇဝတ္တရံရှိအပတံဥဒယဧကံဇိဝဏံသေးရောတဲ့ဖြစ်ပြခဏလေးမြင်တဲ့ပုဂ္ဂိုလ်ကသာသွားကွာဘာသာတော်ဓမ္မမုဒ္ဓမာနဲ့ဒါကနိဗ္ဗာန်ရောက်တယ်ကွာဖြစ်ပြတယ်တော့ဟုတ်ပါဘူးခေါ်ရရသတ္တရာရှင်နေညာတယ်ဖြစ်ပြမမြင်နဲ့မရောက်နိုင်ဘူးကွာတယ်ပေါ်ကြပါလားဒါပြန်ဓမ္မတို့အလွန်ကိုအတ္တဆရာကောင်းတဲ့နေပဲဆိုတော့ gain ခင်ဗျားတို့တတ်ထူချပြီးတော့မှတ်ဆရာကဖြစ်ပြမြင်အသောဘဏ္ဍာကုံညံပန်ညံရပရိစ္ဆာကဘုရားဘယ်ကပြတ်အသောအလေကပြတ်ဟာဥက္ကမဒါပိုင်တိုင်းသိကြနေပြီပြန်မဲဦးမပြန်မဲဦးမဒကာရမတွေသူများလေးသိရင်ကဘာသိခင်ဗျားတို့ကနိုင်သုံးမှတ်ရှိသေးတယ်နိုင်သုံးမှတ်နဲ့ကိုအတော်ခီးပေါ့မပေါ့ဘူးလားဟုတ်ပါဘူးဒါဒကာရမတွေဖြစ်ပြမြင်လိုက်လို့ရှိတယ်ဒကာရမတွေအာသောတရားဘယ်နှပါကုန်အဲညံပဲညံရအဲညံလေးညံရတယ်ဒုက္ခညာဏဒုက္ခသမုဒိညာဏဒုက္ခနိရောဓညာဏဒုက္ခနိရောဓဂ ामी နိဝိရုဒ္ဓညာဏဒီညာဏကိုရတာပရိသတ်ဟောဗျာနေရပြပါလေအစအစကလည်းအကုန်ပြတ်တယ်ဆိုသဖြင့်တရားဓမ္မတို့ဒုက္ခသတ်သိနေနေဆိုရင်လည်းလွယ်ပါလွယ်ပါဘူးဒါကြောင့်နဲ့ဘုရားသခင်ကိုရမကြီးကဟောရှာတယ်ဒါတော့ကွာတဲ့ငါကရော့အင်ဘေးဆိုတော့မရဘူးဟိမင်းတို့ဖြစ်ပျက်ကိုမင်းတို့ကမင်းတို့ရှုမှာပဲငါကရော့အင်တော့မပေးနိုင်ဘူးအာရောကုံဖို့ကလည်းငါကရောက်ရင်မပြေနိုင်ဘူး။တပည့်ကြားလား။ပရိသတ်သမုပ္ပါပြတ်ဖို့ကောမပြေနိုင်ပါဘူး။ညံလေးညံရဖို့ကောမပြေနိုင်ပါဘူးခင်ဗျာ။ဒါရင်သိကြရလား။သိပါပါ။အဲ့တော့ကိုခင်ဗျားတို့ဟာဖယောင်းမပြေနိုင်တဲ့ပစ္စည်းကိုကိုယ်တိုင်လုပ်ယူ။မှန်ပါဗျာ။ဘယ်တော့မပြေနိုင်ဘူးဒီဥစ္စာ။အမျှတော့ပြေနိုင်ရဲ့။ဒီငါပြုတ်ကြတဲ့ငါသိတဲ့ညံတွေဤသူတော်ကဓမ္မရဏအဖြစ်နဲ့ကုသိုလ်ပြုရတဲ့အတွက်ဓမ္မရဏကုသိုလ်အမျှတော့ပေးနိုင်ရဲ့နိဗ္ဗာန်ရောက်အောင်တော့ပေးနိုင်မှာအဲဒါကျွန်တော်ရှင်းနေပါအမျှတော့ပေးနိုင်ပါအဲနိဗ္ဗာန်ပေးရင်နိဗ္ဗာန်ကိုအမျှပေးပါဆိုတော့မရနိုင်ဘူးအမျှပေးလို့ရတာကတစ်မျိုးအမျှပေးလို့မရတာကတစ်မျိုးဆိုတော့ဒါကအမျှပေးလို့မရဘူးအထုပ်ယူရတဲ့အမျိုးမှန်ပါဘာအထုပ်ရပါမလဲဖြစ်ပြတယ်။အော်ဖြစ်ပြအထုတ်ရမယ်ဆိုတော့သိကြပါလား။သိကြပါပါဘူး။ကောင်းပြီ။ဒါဖြင့်ဖြစ်ပြကိုအထုတ်ရမယ်။သူ့အထုတ်မှညံလေးညံရမယ်။အာသောတရား၄ပါးကုန်မှာပရိစ္ဆေဥပ္ပါအစလည်းကပြတ်မယ်။ဘုရားမောင်သိကြပါလား။သိကြပါပါဘူး။အဲဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ညံပန်ညံရ။သိကြပါပါဘူး။အဲတရားကြိုက်တာပရိစ္ဆေဥပ္ပါဘယ်ကပြတ်အစလည်းကပြတ်ပါတယ်ဆိုတော့သိကြဗလားသိပါပါအာရောတရားကဘယ်နဲ့နေလဲသိပါပါလေးပါးစလုံးကုန်ကယ်ဆိုတော့ဩဖြစ်ပြတ်စလုံးကြီးတဲပြီးဒီကလာနေရကြပါလားအကယ်၍မြတ်ကဓမ္မတို့ဖြစ်ပြမြင်ရကနေပြီးတယ်ဖြစ်ပြမြတ်ဆုံးသွားမယ်ဆိုလို့ရှိရင်ဖြင့်ဒီကဓမ္မတို့ဘာမှပူဇော်မရှိတော့ဘူးသိတယ်ရလားသိပါပါဖြစ်ပြမြတ်မြင်ရကမြင်တော့မှတရားတွေကကုန်းနေပေါ့ဗျာမှန်ပါဗျာအဲဖြစ်ပြများတကဓမ္မတွေရှင်ရမတန်နဲ့မလို့ချင်းတော့မုံမုံရကဆုံးမြတ်သွားမယ်ဆိုလို့ရှိရင်ဖြင့်၎င်းမောက်ခပေးဒီကရငါတို့ဒီက30ပုံပြင်မဲ့ရောက်ပါလို့ဆိုမှတ်ပြီဆိုမှန်ပါဗျာဘယ်လိုမှတ်ကြမလဲ30ပုံပြင်မဲ့30ပုံဆိုတာကဦးချင်းနာချင်းသေချင်းဖြစ်ချင်းပြည့်ချင်းနဲ့ရောထွေးပြီးနေတာက30ပုံမှန်ပါဗျာ30ပုံပြင်ပတ်မှာဆိုတာတရားဓမ္မတော့ဖြစ်ချင်းလည်းမရှိဘူးပြည့်ချင်းလည်းမရှိဘူးအိုချင်းလည်းမရှိဘူးနာချင်းလည်းမရှိဘူးသေချင်းလည်းမရှိဘူးနိဗ္ဗာန်ကိုဆိုတာမှန်ပါဗျာတပည့်ကြနိဗ္ဗာန်ကြီး30ပုံတည်းကလား30ပုံပြင်ပတ်ကလားသေကြပါလားသေပါဘူးဖြစ်ပြတဲ့ကလားဖြစ်ပြမရှိတဲ့ဘက်ကလားဖြစ်ပြမရှိတဲ့ဘက်ပါဗျာအေးဖြစ်ပြမရှိတဲ့ဘက်ကဆိုရင်ခင်ဗျားတို့ပေးထားတယ်လေခင်ဗျားတို့ဘယ်အချိန်ရောက်လို့ရှင်ခင်ဗျားတို့ကခင်ဗျားတို့ဆုံးမဲ့ချပြီးကြလားငါဖြင့်30ပုံပြင်မဲ့ရောက်ပါလို့ကိုယ့်ဟာကိုယ်ဆုံးမဲ့ချနိုင်လောက်အောင်ဖြစ်တဲ့ဉာဏ်ကြည့်မှန်ပါဖြစ်တဲ့ဆုံးအောင်ကြည့်လိုက်ရင်30ပုံပြင်မဲ့ရောက်မှန်ပါ30ပုံတွဲမှာလို့ဖြစ်ပြမှာတော့ဘာမှမရှိဘူးရှိပါလားပါဗျာအနိစ္စဝရသင်္ခါရကိုဗျာမှန်ပါဗျာသဘောကျလားမှန်ပါအဲ30ပုံတွဲမှာတော့ဖြင့်အနိစ္စဝရသင်္ခါရပဲရှိတယ်မှန်ပါတေဇံဥပါဒမောဒုက္ခမရှိဘူးမှန်ပါတေဇံတို့ဖြစ်ပြနှစ်ပါးရဲ့ဥပါဒမောမရှိရင်ဒုက္ခ30ပုံပြင်မဲ့ကနိဗ္ဗာန်ပဲမှန်ပါ
်ပါဘူးဖြစ်ပြမရှိတာ30ကုန်ပြင်မဲ့တယ်မှန်ပါပါဖြစ်ပြရှိတာက30ကုန်တယ်ကသိကြရတယ်ဘယ်တရားဓမ္မတွေဖြစ်ပြကပဲထဲကပါလိမ့်အဲဖြစ်ပြမရှိတာကဒါဖြင့်30ကုန်တယ်ကဒုက္ခသစ္စာ30ကုန်ပြင်မဲ့ကဒုက္ခအဲနိရသစ္စာဆိုကြပါစို့နော်30ဘုံတွေက3ဖြစ်တဲ့ဆုံးပြီ30ဘုံပြင်မဲ့ရတာကဒါဖြင့်ဒုက္ခនិရောဓဆိုတာကြိုက်30ဘုံတွေကဒုက္ခ30ဘုံပြင်မဲ့ကនិရောဓဒါဖြင့်ဒုက္ခနဲ့និရောဓဟာတရားဓမ္မတို့ဒုက္ခမတွေ့တဲ့ပုဂ္ဂိုလ်និရောဓမတွေ့ဘူးဒုက္ခတွေ့တဲ့ပုဂ္ဂိုလ်និရောဓဒါဖြင့်ဖြစ်တဲ့တွေ့တဲ့ပုဂ္ဂိုလ်ဟာဖြစ်တဲ့ဆုံးတွေ့မှာဖြစ်ပြမှမတွေ့သေးတဲ့ပုဂ္ဂိုလ်ဟာဖြင့်ဆုံးသတ်နေပါဦး။ဒီပြေဆုံးတွေ့နေမှာ။လမ်းစာမှာမတွေ့ဘဲနဲ့မြို့တော်တွေ့လိမ့်မယ်ဆိုလို့ရှိရင်ဥက္ကမောင်မှားတော့ဘူး။မှားပဲဦးလား။မှားပါဘူး။ဒါပြင်ဓမ္မတို့30ဘုံက30ဘုံဆိုတာဘာတွေပါလဲမလို့ဆိုတော့31လို့ဒီလိုခဏမြည်လိုက်နဲ့။တပည့်ကြ။30ဘုံဆိုတာဖြစ်ပြက်ဖြစ်ပြီးပြက်တာဒီနှစ်ခုသာရှိတာ30ဘုံ။ခဏကိုသွားမြည်နဲ့။ကနန်းကိုချင်းလိုက်တဲ့အခါကျတော့31ချင်းလိုက်လို့ရှိရင်နှစ်ပဲကျန်တယ်မှတ်လိုက်31ချင်းလိုက်ရင်နှစ်ကပါပါလေအဲဒါဖြင့်ချင်းလိုက်ရင်31ချင်းလိုက်ရင်နှစ်ပဲရှိတယ်ဆိုတာသဘောကျဒါဒါဖြင့်အဲ့ဒီနှစ်ကိုတစ်ခါပြန်ပြီးကာလချင်းကြအောင်လို့ဆိုလို့ရှိရင်ဖြင့်တဲ့ဒီနှစ်ကိုပဲပြောင်းချင်းနိုင်လို့ရှိရင်ဖြင့်30ဘုံပြင်မရောက်ဘူးတပည့်ကြ31ချင်းချင်းလိုက်လို့ရှိရင်ဘယ်နဲ့ဆုံးမလဲအဲနှစ်ကိုခမည်းတော်ကဆုံးအောင်လိုက်နိုင်လို့ရှိရင်ဖြင့်နှစ်ဆုံးမှဖြင့်ဒကာရမတို့ခေါင်းကပြောခဲ့တယ်ဖြစ်ဒုက္ခပြဒုက္ခဆုံးတာပဲဘယ်လိုဆိုကြမလဲဖြစ်ဒုက္ခပြဒုက္ခဆုံးတာပဲဆိုတာသိကြပါလားဩော်ဒါပဲနှစ်ကိုချင်းအောင်မှပဲဆုံးမှာပဲနှစ်ကိုမချင်းနိုင်လို့ရှိရင်ဆုံးမှာဒါဖြင့်ဒါကမှလို့ဝိပဿနာဉာဏ်နဲ့လိုက်သွားဘယ်လိုဆိုပါဝိပဿနာဉာဏ်နဲ့လိုက်တော့ဥပဒနာဉာဏ်ဒီတိုင်းနေမလားရင့်ရင့်လာမလားရင့်ရင့်ပါအဲရင့်ရင့်လာလို့ရှိရင်ဖြင့်ငါးကရှစ်ဖြစ်လာလိမ့်မယ်ငါးကရှစ်ပါအဲငါးကဘာညာငါရှင့်ရှစ်ဖြစ်တော့အဲ့တော့ဝိပဿနာဉာဏ်ငါးကရင့်ကျက်လာရင်ရှစ်ဖြစ်ရမယ်ငါက30ဘုံသား30ဘုံတဲမှာသာငါကမြင်တာမှန်ရှစ်က30ဘုံပြင်မဲ့ကိုမြင်တယ်ငါက30ဘုံတဲကဖြစ်ပြက်ကိုသာမြင်တယ်ရှစ်က30ဘုံပြင်မဲ့ရှိတယ်ဖြစ်ပြက်မရှိတာမြင်တယ်တပည့်ကြငါကဘာကိုမြင်တော့ရှစ်ကဘာမြင်တော့ဖြစ်ပြက်မရှိတာမြင်တယ်ဆိုတော့အမှုအပြည့်မရှိတာမြင်တယ်မှန်မွေးကံရှိတဲ့ဒုက္ခဆုံးကိုမြင်တယ်ဆိုတာသဘောကျပါလားမွေးဒုက္ခလည်းမရှိသေးဒုက္ခလည်းမရှိဘူးခင်ဗျားတို့အမွေလောက်လာတဲ့ပုံကိုယ်တွေကမွေးဒုက္ခဘယ်လောက်ကြီးတယ်ဆိုလည်းခင်ဗျားတို့အသိဆုံးပါဒီမွေးလာကိုယ်လာဆရာမွေးဖွားပြီးမှဖြတ်ခဏသေးသွားတဲ့ကလေးတွေလည်းတွေ့ဘူးကြပါလေအဲ့ဒီတွေ့ဘူးတဲ့ကြတယ်သေဒုက္ခလည်းအမေမြေရင်လည်းမျက်ခွက်ဟုတ်ဘူးလားအမွေဒုက္ခကလည်းသုတ်တံမျက်စောင်းထိုးနေရတယ်မွေးဒုက္ခကဘာရောသုတ်တံမျက်စောင်းထိုးတယ်သေဒုက္ခကမြေရင်လည်းမျက်ခွက်ကျန်ရတယ်မွေးဒုက္ခကသံသရာသေဒုက္ခကသေဒုက္ခကြိုက်တယ်လို့မေးတယ်သေဒုက္ခမွေးဒုက္ခလိုက်ပြည့်တော့မလို့ကျွန်တော်ပါဘူးဖြတ်သေဒုက္ခရောမလို့ပါအဲဒါဖြင့်ဖြစ်ဒုက္ခလည်းမရှိပြည့်ဒုက္ခလည်းမရှိတာဖြင့်ဒကာဓမ္မတို့ငြိမ်းအေးတဲ့နိဗ္ဗာန်ပဲရှိတယ်တပည့်ကြငြိမ်းတဲ့နိဗ္ဗာန်ကိုဘာနဲ့သွားမှရောက်မယ်ဆိုတာလေဒကာဓမ္မတို့ပရိစ္ဆေသံဃာပြန်မှရောက်မယ်ညံလေးပါးရမှရောက်မယ်အာသောကုံမှရောက်မယ်ရှင်းမလားအဲဒီနိဗ္ဗာန်ကိုဘယ်လိုသွားမှရဘယ်လိုနည်းနဲ့မှရောက်နိုင်မှာမလို့ရှင်းကြပါဦးဗျာရမှာပါဗျာအာသောကုံမှရောက်မယ်ညာလေးညာလေးရအောင်ပါမရလို့ရှိရင်လည်းဖြစ်နိုင်ရာအကြောင်းမြင်သေးလားမြင်ပါဘူးဒါဖြင့်ဘုန်းကြီးတွေကဓမ္မတွေယနေ့ညမှာတော့ဝိသုသတ္တိသူ့ဟာတွေအများကြီးရှိပါတယ်မထုံနိုင်ဘူးလူရင်းကြီးပြောနေရတဲ့အတွက်အခုပိုင်မလားပိုင်ပါဘူးခဲယနေ့ညတည်းကနေကုန်းချိုးအောင်နေကုန်းချိုးတော့ဖြစ်ပြနေညာပဲညာရနေကုန်းချိုးအာသောတရားဘယ်နှပါးကိုမြင်ပါဘူးပြိဿသမုပ္ပါဘယ်နဲ့လဲအစလည်းပြတ်တဲ့ဆိုရင်ကိစ္စမပြေဘူးလားပြေပါဘူး30ဘုံနဲ့30ဘုံပြင်ပဲနဲ့ဘာထူးတုံးမင်း30ဘုံတည်းမှာဖြစ်တဲ့တည်းရှိ
သုံးစရပုံပြင်းမဲ့မှာဖြစ်ဖြစ်မြင်တာဒါအပြင်ဒကာရမတို့ဖြစ်ဖြစ်မြင်သုံးစရပုံတဲမှာပဲခင်ဗျားတို့ညာရှိသေးတယ်မှန်ပါဗျာဖြစ်ဖြစ်ဆုံးပါတော့ဆိုသုံးစရပုံပြင်းမဲ့ဖြင့်တပည့်တို့ရောက်ပေါ်လို့ဆုံးခဲ့ကြချာမှန်ပါဗျာရှင်းမလားရှင်းပါဗျာအဲယနေ့ဒီရင်တော့ကြပါ